အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတို့ရေးသားတဲ့အပြစ်ကင်းတဲ့ချစ်ချင်းအလင်္ကာစာကိုဖတ်ပြသွားမှာဖြစ်ပါတယ်ခင်ဗျာချစ်ချင်းမြတ်တာ၌အယောင်ဆင်းရှိပါသည်တခါတရံ၌အေးချမ်းပြီးတခါတရံ၌ပူလောင်နေတတ်၏အလင်းရောင်များပျောက်ဆုံးသောအခါအမှောင်ထူးတွေတွင်စိတ်ကူးများပေါက်ပွားလာကြသည်မင်းမျိုးဖွဲ့များကိုအနိုင်ယူခြင်းချစ်ခင်ခြင်းများကိုတစ်ဖက်သာသိအောင်ပေါ်ကျခြင်းဒီနူးစရာများနဲ့လွတ်မြောခြင်းစသောစိတ်ကူးရရှိသည်များအယားအယားဖြစ်နေနိုင်သည်နေသားကြလာသောအမှောင်ကိုသူတိတာစွာနှစ်သက်လာ၏အမှောင်ထဲမှပင်ဇန်နရာခလုတ်ကိုတုတ်ထိစံသက်လိုက်သည်လှပသောဒေးသွားတစ်ခုနှင့်အတူသူတိမ်လိုက်စီလွင့်သွားလိုက်သည်ကောင်းငြိယ၌ဖြူပွေးသောတိမ်လိုက်များကိုလက်နှစ်ဖက်နှင့်ဆုပ်ယူပြီးခံမြင့်မြင့်ပြင်းမြောင်းလိုက်သည်တိန်တိုင်းနေတူဒေသွားတစ်ခုလွင့်ပြန်သွားသည်သူလွင့်ပြစ်လိုက်သောတိန်တစ်ဆုပ်ကဒေသွားများနှင့်အတူဖြင်းညင်းစွာပြန်ကြလာ၏ထိုတိန်တစ်ဆုပ်ကိုပင်သူ့လက်နှင့်မိသလောက်ခုန်ခန်းယူလိုက်သည်တချို့တိန်များကဘိုးချီမြင်များသကွယ်သူ့လက်၌ကပ်ပါလာ၍တချို့တိန်များကလင်းနေရာလွင့်ပါသွားပြန်လေသည်သူမောင်နှုတ်လက်၌ပင်ပြုံး၍ဇန်နရာခလုတ်ကိုခတ်သွက်သွက်တော့နှင်လိုက်သည်မိုးကောင်းဝင်ပေါ်သို့သူပြန်ရောက်ရှိသွားသည်ပြာလဲ့သောကောင်းဝင်ကိုသူမောကြည့်လိုက်သည်တိမ်မြင်များကသူ၏ခြေရင်း၌မိခိုးငွေများသပွဲရင့်ရွယ်နေသည်တိမ်များအပေါ်သူလျှောက်လန်းလိုက်သည်ဝါကုန်းမှုမုံလေးများသပွဲသူနောက်ကပ်ပါလာ၏သူသဘောကျစွာရေမောရင်းတိမ်တွေအပေါ်ထပ်မံလျှောက်လန်းလိုက်သည်ရှက်ရှက်ရှက်ကြားသောခြေတံကြောင့်သူအနောက်ရှက်ဖြစ်ကဒေးသွားကိုရက်လိုက်သည်ဒေသွား၏တိတ်ဆိတ်ခြင်းနဲ့အတူသူမောင်တို့လည်းပြန်လည်ရောက်ရှိသွား၏။ဘာလဲဥအောင်သူစိတ်မရှိစွာမင်းမြန်လိုက်သည်။ပြန်ဖြေတံရုတ်တရက်မကြာအတန်ကြာမှလူကြီးတယောက်ကဆရာကိုတွေ့ချင်လို့တဲ့ဆရာသူစိတ်ညစ်သွားသည်။ထို့ကြောင့်ကျွန်တော်ဘယ်သူနဲ့မှမတွေ့ချင်ဘူးလို့မပြောဘူးလားဦးညိုဟုတ်ဟုတ်ကဲ့ပြောပါတယ်ဆရာဒါပေမဲ့သူကအတင်းပဲပြန်ခိုင်းလိုက်ပါဦးအောင်ဟုတ်ဟုတ်ကဲ့ဆရာခြေတံများနဲ့အတူဇန်နရာခလုတ်ပေါ်သူ၏လက်များပြန်ရောက်သွား၏ချစ်ချင်းနဲ့မုံချင်းကြားတရှိသောအမှန်တရားကိုသူတန်စင်များနဲ့ရှာကြည့်သည်နာကျင်ခြင်းနဲ့ကြီးနူးခြင်းများကိုအတွေ့ထဲမှထည့်ထားလိုက်သည်ဇန်နရာတန်ကနူးနူးညံ့ညံ့လေးပြန်လွင့်လာပြန်သည်သူစိတ်ရရှိသည်များသူ၏အတွေ့များကိုလှင့်ထုတ်လိုက်သည်သူကိုယ်တိုင်မှောင်လူကိုကြော်လွန်၍အလင်းရောင်များကောင်းကင်ယံမှတွေ့တန်းကြလာသည်ထိုလင်းရောင်များကခေါင်းမော့ထားသောသူ့အပေါ်ရှက်ဖြာလိုအပူချိန်မရှိသောအလင်းရောင်ဒေးတံများပြန့်လွင့်နေသောအလင်းရောင်သူကြည်နူးစွာပြုံးရင်းတက်တန့်ကြီးစီတို့ပြန်တန်းသွားလိုက်သည်အိုးလှက်လိုက်တာရောင်စုံများတွေ့တန်းနေသောအမှုန်ဖွဲများသူလက်ကိုဆန့်တန်းပြီးဖမ်းယူလိုက်သည်တချို့သောရောင်စင်ကလေးများကသူ့လက်ပေါ်ကပ်ပါလာပြီးအချင်းချင်းတွန့်တိုက်ရွေလျားနေသည်တချို့ရောင်များကကောင်းငင်ပေါ်ပြန်တက်လို့လှက်လိုက်တာဒုတိယချိန်ကြီးတွားပြီးဒေသွားကိုဆက်လိုက်သည်တန်စင်များနှင့်အတူသူတက်တန့်ကြီးပေါ်ရောက်သွားတော့၏တက်တန့်မှရောင်စင်များကသူ့တကူလုံးကိုလွှမ်းခြုံသွားသည်သူတက်တန့်ကြီးပေါ်လှဲ့အိမ်ရင်ရောင်စင်များကိုကောင်းငင်ပေါ်လွှင့်တင်လိုက်သည်ပြီးနောက်တက်တန့်ရောင်စင်များကိုသူ့ပေါ်သို့တက်တင်လွှမ်းခြုံလိုက်သည်ရင်းထဲမှနှွေးယုံလေသူသဘောကျစွာပြုံးမိသည်ရှက်ရှက်ရှက်ထမှန်ပေါ်လာသောခြေတံသူအလိုမကျစွာဒေးသွားကိုတိကျနေရမ်းမိပြန်သည်ဒေးတံတိတ်ဆိတ်သွားသည်နှင့်သူ၏ခန္ဓာကိုယ်မှာအမှောင်ထဲမှာဘာဖြစ်ပြန်ပြီလဲဦးအောင်သူ၏မိတံဆရာခုနလူကြီးကပြန်မသွားပဲဆရာကိုတွေးခွန့်တောင်းနေရဲ့ဆရာကျွတ်သူစိတ်ညစ်သွားမိသည်သူပါလုံးမမလုပ်တော့တာကြာပြီကိုသူ့လုံတော့သူမင်းနေပြီထို့ကြောင့်ကျွန်တော်ပါလုံးမမလုပ်တော့ဘူးလို့ပြောလိုက်ဦးအောင်ပြောပါတယ်ဆရာဒါမဲ့သူကဆရာကိုပဲတွေးခွင့်တောင်းနေတော့တာသူ့မှောင်နေခေါင်းကိုကုတ်ဖွားလိုက်မိသည်တခါတရံ၌ဤသို့အပြောရအဆိုရခက်သူများနဲ့သူကြုံခဲ့ပူပြီးသားဒီခုဆိုရင်သူ့ကိုဆောင်းရှောက်နေတော့ဦးအောင်မှလည်းဖြေရှင်းရခက်နေပုံထို့ကြောင့်ခေါ်လိုက်ဦးအောင်ဟုတ်ကဲ့ပါဆရာ။ယာတိလူကနှွေတေးလေးဖြစ်နေသည်။အပြင်မှာ
နေပွက်နေလားသိရွက်တွေပဲကျွေနေလားသူမသိထုံစံတိုင်းသူ့အမှောင်ထဲမှာသာထိုင်နေမိသည်သူ့ဘဝကအမှောင်ထဲမှာအသာကျနေတဲ့အောင်ဖြစ်နေပြီသူ့အလင်းအောင်ကိုမခံစားဘူးဒီမှာကြာခဲ့လေပြီဒီလူမျိုးကိုဘသူကအလုတ်အချင်နေသည်သူတက်ပြင်းချလိုက်သည်ဇန်နီယာခလုတ်ပေါ်လက်တင်ရန်စ조사စင်မှာပဲတရှက်ရှက်ခြေတံသူဇန်နီယာခလုတ်ကိုမနှိပ်ဖြစ်တော့ရောက်ပါပြီဆရာဥအောင်ဤစကားနောက်ပြန်ထွက်သွားတော့ခြေတံသူ့အယုံနဲ့အနတ်တမျိုးရနေသည်အကောင်စားကားတဲ့အကောင်စားအခန်းနဲ့အနေကြသူတို့ဤရနံမျိုးသူအယုံစိုက်လိုက်မိသည်မင်္ဂလာပါဆရာမင်းမျိုးအတန်ကတူတူရည်ရည်လေးဖြစ်တော့လဲဩဇာရှိသောအလုံးလုံးသူတယောက်၏အတန်မျိုးသူဘာမှပြန်မပြောမီအငက်နမီကဥပလိုင်ကိုခေါ်ပါတယ်ဆရာမင်းမျိုးနုနုညံ့ညံ့နဲ့တောင်းပန်တူရှုံးနေသောအတန်မျိုးသူတိတ်ဆိတ်စွာနာဆွင့်နေမိသည်ကျွန်တော်ဆရာကိုအလုပ်တစ်ခုအဆရာရှိလို့ပါဆရာသူခပ်ပွားဝရေးလိုက်သည်ဒီမှာကျွန်တော်အလုံးမလုံးတာကြာပြီဥပလိုင်ဝန်နေပါတယ်တိပါတယ်ဆရာဒါမဲ့ဆရာကအတော်ဆုံးဘုဘူးဆရာနုပညာရှင်မဟုတ်လားအတော်ဆုံးဘုဘူးဆရာနုပညာရှင်နဲ့သူခါမှတ်သွားမိသည်ခေါင်းထဲတွင်လည်းသူလှုပ်ခဲ့သောလှုပ်ရက်များအောင်မြင်မှုများဂုဏ်ပြုခံရခြင်းများအစီအီပြန်ပေါ်လာသည်သူ၏အောင်မြင်မှုများကြော်ကြားခြင်းများယခင်ကယခုကသူတက်ပြင်းချလိုက်မိသည်အဲ့ဒါတွေကအရင်ကပဲဥပလိုင်းအခုပြီးသွားပါပြီတဖက်သူမှလည်းတက်ပြင်းချသည်အဲ့ဒီလိုလည်းမဟုတ်သေးပါဘူးမောင်မင်းမျိုးအဲဆရာရပါတယ်ကြိုက်တယ်လို့ခေါ်ပါတက်ပြင်းချတယ်ထက်ကြရသည်ယင်းနီနီမောင်မင်းမျိုးလို့ပဲခေါ်ပြစီလူရင်ကြီးများ၏ခွန်းတောင်စကားယခင်ကသူအချင်းချင်းကြားခဲ့မှုသည်အခုကအများကြီးလည်းမဟုတ်ပါဘူးမောင်မင်းမျိုးရဲ့အမှုပညာလက်ရတစ်ခုကိုပဲလိုချင်ပါတယ်သူတက်ပြင်းချမိသည်ဒီနာအမှောင်လူကိုဝေးကြည့်ရင်ဒါဖြင့်လဲကျွန်တော်လက်ရထဲကတခုကိုလက်ဆောင်ပေးလိုက်မယ်လေအမှတ်တရအဖြစ်ပေါ့ဥအောင်ကြီးမဟုတ်ဘူးမောင်မင်းညိုဥလို့ချင်တာအဲ့လိုမဟုတ်ဘူးဗျာဘလို့သူကိုယ်တိုင်ပဲပြန်အာတင်သွားရသည်လူထုလူစံတူလားခေါင်းမတူတူလားသူမဝေခွဲနိုင်ဥလို့ရှင်တာကမောင်မင်းညိုကိုယ်တိုင်ဖန်ပြီးတဲ့ပုံလူဘဘူးယုတ်ထုတစ်ခုပါပဲ။ဘာသူပို့၍အံ့အားတင်သွားရသည်။သူအမှောင်ထဲမှဥပလှိုင်ဆိုသောလူကြီးပုံရိပ်ကိုပုံဖော်နေမိသည်။အမှောင်ထဲမှမဟုတ်ဘာမှမတဲခွဲ။အသားဖြူဖြူအရက်မြင့်မြင့်နဲ့ဥပဒိယကောင်းကောင်းလည်းဖြစ်နိုင်သည်။လူချင်းစီများကိုတစွတ်တို့လှုပ်တတ်သောလူရည်တတ်လည်းဖြစ်နိုင်သည်။ဘာမှသူမတဲခွဲ။သို့သောသူတွင်တဲခွဲသောစကားတစ်ခုရှိသည်ထိုစကားကိုပင်မပြောချင်သောညာမပြောဖြစ်သည်ကြသောညာတလုံးချင်းပင်ပြောလိုက်ရသည်ဒီမှာဥပလှိုင်ထိုလူကြီးသူ့ကိုစိုက်ကြည့်နေမှသိချသည်ကျွန်တော်မျက်စိမမြင်တော့တာသိတယ်မဟုတ်လားအတန်တို့ခိတတိတ်ဆိတ်သွားသည်ကြီးကျယ်ခမ်းနားသောဂုံပြူပွဲတချင်ချင်းညီးနေသောအောင်မြင်မှုညာချိန်၌ပင်ထင်းထင်းသာနေသောအလင်းရောင်လူတိုင်းကြိုဆိုနှုတ်ဆက်သောအပြိုမျက်နှာအောင်မြင်မှုများအတွက်ဂုံနေသောမိဘနှစ်ပါးပေးအပ်လိုက်သောဂုံပြုစုများမြပြလှသောဘွဲ့ထူဂုံထူများအချိန်နှောင်း၍အိမ်ပြန်ရန်ပင်လိုက်ပါနှုတ်ဆက်သူများပြောလိုက်တာသားရဲ့မိဘများ၏ပီတိစကားကားတွင်းမှပြည့်ကျက်နေသောလက်ဆောင်ကားကိုဖြည်းဖြည်းပဲမောင်းတော့သားနောက်ထိုင်ကုန်တွင်ကြည်နူးနေသောမိဘများ၏စကားအင်းမအမရဲ့တားပြော်ပြီးစိတ်လှုပ်ရှားနေလိုပါကားကိုဂရုတစိုက်မောင်းနေနေရင်ဒီဒီယိုင်ပြေးဝင်လာသောချစ်ကားတစ်စင်ဟာသတိကြီးစွာထိုချစ်ကားကိုကြွေးဆောင်ရင်ဟာလမ်းတစ်ဖက်မှကြွေးဝင်လာသောအုတ်တဲ့ကားကြီးတစ်စီးဒုံတားရင်နောက်ဆုံးကြလိုက်သောခေါ်တန်းမှောင်တီအမှောင်ထဲတွင်သူထိုင်နေသည်စကားတန်တို့ငိမ်သက်အတန်ကြာမှဦးတည်ပါရင်မောင်မင်းညိုထိုစကားတန်ကြာမှသူအနေငယ်လှလှရှာရှာဖြစ်သွားသည်အကောင်းဆုံးလက်ရလိုချင်တယ်ဆိုတာကလည်းဥကဂျေစုတင်ပါရင်ဥပါလာဆွေးနွေးချိန်ပြည့်သွားပါပြီဒါကြောင့်ကျွန်တော်ကိုအနာယူခွင့်ပေးပါ
လူရင်ကြီးတို့၏နှင်းနီတစ်ဖက်မှတပ်ပြင်းခြားတန်ကြာရ၏စကားသံလို့မကြားရအရာရာအမှောင်ကြီးပဲမြင်နေရသည်မို့တစ်ဖက်လူ၏ပုံရိပ်ကိုအကဲဖမ်း၍မရမကြည်မနှက်နှင့်ပဲစိုက်ကြည့်နေသလားဓမ္မမဟုတ်စိတ်ပြက်ဝမ်းနည်းစွာနဲ့ပဲထိုင်နေသည်လားသူမဝေခွဲနိုင်ဒေချာတီကတော့သူ့အတွက်အလင်းရောင်ကင်းမဲ့နေခြင်းပဲဒါဆိုလည်းဦးပြမမယ်မောင်မင်းညိုအတန်တို့ကအနေငယ်တုံရင်လှုပ်ရှားနေသည်အောင်ထင်ရသည်ဟုတ်ကဲ့ကျေးဇူးပါပဲမတက်ထရလိုက်ပုံရ၏ခြေလန်းတို့မရွေသည်ဒါပေမဲ့ဦးထလာခဲ့ဦးမှာပါခြေတန်တစ်ချက်ချက်ကြာရသည်သူစိတ်ပြက်လက်ပြက်တက်ပြင်းချမိသည်လောက၌ဤကဲ့သို့ကောင်းမှသောတစွတ်ထိုးဆန်သောသူများကိုမမြင်ချင်တခါတည်း၌လည်းအမှောင်လူကသာသူ့ကိုပို၍အေးချမ်းစေသည်လိုပင်ခံစားမိသည်အမှောင်သည်သူ့အတွက်ရန်သူမရှိအမှောင်လူထဲမှသူကိုနောက်ရက်မိသူမရှိအမှောင်လူတွေမှလင်းရောင်များပုံရိပ်များလိုအပ်သမျှကိုသူဆွဲထုတ်နိုင်သည်အမှောင်လူတွင်အသာချနေခြင်းကသူ့အတွက်အလင်းရောင်ဇန်နရသံများဖြင့်သူအလင်းရောင်ရှာဖွေမိသည်ဒုံညင်းသောဂီတသံလွင့်မြန်လာသောနှင်းဖွဲလေးများလေတိုက်တိုင်းလူခသွားကြသောသရွက်စိမ်များဒါစီမဲ့ကွင်မြင်ဟိုးခဝဝေးမှမုဂုတ်ဇဝိုင်းတိန်တိုက်တိုင်းကအဖြူရောက်သူစံနရလက်တံကိုအနှဲငယ်မြင့်လိုက်သည်ဂီတတန်စင်နှင့်အတူဖူးပွင့်လာသောရောင်စုံပန်းခင်းများမြူတူပြော်ပါနေကြသောလေပြာငယ်ပန်းများအပေါ်ပြန်တန်းရင်းဒုက္ခနာကိုအားလှက်ပတ်လျက်နှွယ်နေသည်အယားယာကြည်ညူစရာသည်မြက်ခင်စင်စင်များလည်းသူရရင်ကောင်းငင်ကိုမော်ကြည့်လိုက်သည်သူမော်ကြည့်လိုက်မှတိန်တိုင်းများကနှိမ့်စင်လာသလိုသူမဟုတ်သူကပဲကောင်းငင်ပေါ်လွင့်ပြန့်သွားသလိုအဟံချောင်းဟန်တန်ကြောင့်ဂီတတန်တိကနေရက်သွား၏သူ၏အမြင်အာရုံမှလည်းအမှောင်တိပြန်ဖြစ်သွားသည်သူလွန်စွာစိတ်ပြက်သွားမိသည်တောင်းတောင်းဝင်ပါလေဆရာမပြောမဖြစ်လို့ပါသူမျက်မှောင်ကျုပ်ရင်းစိတ်ပြက်လက်ပြက်ဖြင့်မပြောမဖြစ်လည်းပြောပြဘာကိစ္စလဲဦးပေါ့တစ်ဖက်ကအတန်တိတ်သွား၏ပြောတဲ့မပြောတဲ့ချင့်ချင်းနေဟန်အတန်ကြားမှဟိုဟိုလေဟိုတနေ့ကလူကြီးကျွတ်အတန်ကြားသည်နှင့်သူဆုတ်သက်လိုက်မိသည်ခေါင်းမှသောလူကြီးနှင့်ထတ်တွေ့ရပေဦးတော်မီအဲ့ဒါအထဲသာလှုပ်ခဲ့ဗျာဥောင်းနေနှင့်ဘလို့မှဖြေရှင်းနိုင်မှာမဟုတ်မှန်းသူသိသည်ထို့ကြောင့်သူကိုယ်တိုင်သာဖြေရှင်းနိုင်ရန်စေခိုင်းလိုက်ရခြင်းဖြစ်သူအမောင်ထဲမှသာထိုင်နေမိသည်ခြေတံများအမြင်အောင်ချွတ်တက်ပြီးကလေးကအကြအာယုံနှင့်ရနံ့တို့ကိုအမြဲ क्वे ပြအောင်လေ့ကျင့်ထားသည်မို့မှတ်သားရလွယ်ကူသည်ထိုင်မှဥပလိုင်းသူရှိတဲ့လောက်ကခုံတွင်ဝင်ထိုင်လိုက်ဟန်တူသည်မင်္ဂလာပါမောင်မင်းညိုမင်္ဂလာပါခမရအမှန်တော့ထိုစကားမျိုးသူမပြောချင်းဥလာရင်ကိစ္စကသူတူတူဖော့ဖော့ရေးလိုက်မိသည်ပြီးမှညံ့မြင့်တယောက်ကိုပုံတူအမလို့ဟုတ်လားတစ်ဖက်မှစကားတန်းတိတ်သွား၏အတန်ကြာမှအဲ့လိုမဟုတ်ပါဘူးမောင်မင်းညိုဘူပညာရှင်တယောက်ကိုပုံတူလာအပ်တာပါလူရည်တက်မှုစကားကလှသည်အဲ့ဒီပညာရှင်ကမျက်လုံးမမြင်ဘူးလေဥပလိုက်တစ်ဖက်မှအသက်ပြင်ခြားတန်ကြာရ၏ဦးလည်းအမှုပညာနဲ့ပတ်သက်ပြီးလေ့လာဖို့ပါတယ်အမှုပညာဆိုတာနှလုံးသားကြီးသူမှဖန်တီးလို့ရတာလေသူတိတ်ဆိတ်စွာနားစင်နေလိုက်သည်တေချာပေါက်စကားပြောကောင်းသူလားအကောင်ပြောသူလားဦးကမောင်မင်းညိုရဲ့အမြင်အာရုံကိုလူချင်တာမဟုတ်ဘူးသူပြုံလိုက်မိသည်နှလုံးသားကိုလူချင်တာဗျာသူရင်လဲလှိုက်ခနေမကြဘူးလားကြာပြီဖြစ်တော့စကားတန်းဟိုရခင်ပညာသင်ကာလကဆရာများမကြခဏပြောလေးရှိတော်စကားနှလုံးသားနဲ့ဖန်ဆင်းမှချစ်ချင်းဖြစ်တဲ့ယခုတပံပြန်လဲနာစင်ရပြီဤစကားကိုစင်ရင်ကြည့်ရင်ဥပလိုက်ဆိုတော့သူမှာအမှုပညာနဲ့ဝေတော်သူမဖြစ်နိုင်ဘလို့လူလဲသူစိတ်ဝင်စားသွားမိသည်သူဘုဟုထုပေးရမည်သူကဘလို့လူလဲသူပို၍စိတ်ဝင်စားသွားမိသည်ဒါပထမဆုံးနဲ့နောက်ဆုံးအကူအညီတောင်းတာပါပဲမောင်မင်းညိုသူရဲ့အကြောင်းသိချင်တော့ဦးဒီမှာဒီစာရွက်လေးတင်ခဲ့ပါမယ်သူစံများပေါ်စာရွက်တစ်ရွက်လာတင်ပေးသည်အမြင်အောင်ချုပ်ရင်းနေသူမို့ဘာမှမမြင်ရသူတက်ပြင်းချမိသည်ရာသက်ပတ်မလုပ်တော့ဘူးဟုဆုံးဖြတ်ထားသောသူ၏ဆုံးဖြတ်ချက်ရိုင်နေနေလိမ့်ပြီ
ထို့ကြောင့်ကောင်းပြီလေကျွန်တော်ပုံလူဖန်တီးပေးရမယ်သူကဂျေဇူးတင်လိုက်တာမောင်မင်းညိုရဲ့ဂျေဇူးတင်လိုက်တာတုံရင်သောအတန်နဲ့တူဝမ်းသာအားရသူ့လက်ကိုလာရောက်ပြေးကင်သည်သူမိမြဝမ်းမြောက်သွားကြောင်းကိုဖော်ကျူးခြင်းပင်ဒီဂျေဇူးကိုဦးသေးတာတော့မမေ့ပါဘူးမောင်မင်းညိုရဲ့တကယ်ပါသူ့နာမည်ကတကယ်ဝမ်းမြောက်နေကြောင်းသိတာလှပါသည်သူအသားအရာနာဆွင့်နေလိုက်သည်ဂျူလီယာလှိုင်းရင်ထဲလိုက်ခနဲ့ဦးလောကနာမတော်တစ်ခုကြားလိုက်ရသည်နှင့်ရင်ထဲကတစ်စစ်စစ်နှင့်အဘယ်ကြောင့်ခုန်လှုပ်ရသနည်းမမီနာမသည်အကျဲဝန်းလည်းမရှိအလျားနံလည်းမရှိပဂတိငြိမ်သက်ခြင်းသာသို့သောထိုနာမတော်ကိုကြားသည်နှင့်ရင်ခုန်လှုပ်ရှားခြင်းကိုဖြစ်ပေါ်စေသည်ကတော့ထူးဆန်းပါသည်ပြောက်ဆုံးနေသောမိမိခန္ဓာကိုယ်တစ်ချမ်းကိုပြန်တွေ့လိုက်သလိုကလေးငယ်တယောက်လက်ဆန်တန်းရင်မိမိထံပြေးလာသလိုနှင်းဖွဲရိကြားမိဘုံတစ်ခုပဲဖြတ်သွားရသလိုနှွေးပါ၏ထိုနှွေးတဲ့သည်ရင်내ပြောက်မသွားဒမွင့်ဝင်းနှင့်ခန္ဓာကိုယ်ကိုလွှမ်းခြုံရင်းလိုက်ပါလာခြင်းကလည်းဖြစ်တော့ဖြစ်ခဲ့အဖြစ်တစ်ခုပါထိုမိခံယူထားသူ၏ပုံရိပ်ကိုလည်းမမြင်ဘူးပါထိုပုံရိပ်ပိုင်ဆိုင်သူ၏ရင်နှံ့ကိုလည်းမရှိချင်ဘူးခဲ့ပါရုပ်စွာအဆုံးထိုမိနာမကိုများပင်တခါမှမကြဘူးခဲ့ယူအမှန်ပါယခုမှကြားလိုက်ရသောအမိနာမကအဘယ်သို့ရင်내ရောက်လာပြီးဆွဲနှုတ်မရနိုင်အောင်အမြင့်ခိုင်ခဲ့မှမသိအမှန်တော့သူသည်နှလုံးသားကြီးသောအနုပညာရှင်မှန်ပါသည်အုံနောက်ကြီးသောအနုပညာရှင်လည်းဖြစ်ကောင်းဖြစ်နိုင်ပါသည်သို့သောအမိနာမတစ်ခုကသူ့နှလုံးသားသမကခန္ဓာကိုယ်ကိုပါလွှမ်းခြုံခဲ့ပြီအဘယ်ကြောင့်ဖြစ်ပေါ်ခဲ့သည်ကိုသူမစင်စားနိုင်စဉ်းစားရမေ့လျော့နေခဲ့ခြင်းလည်းဖြစ်နိုင်ပါသည်ဒေချာဒီကတော့သူ့နှုတ်မှဒူဒူဖော့ဖော့ရေရွနေမိခြင်းသာဂျူလီယာလှိုင်းညကအေးပါသည်နေချံဝင်းတစ်ခုလုံးပန်းမင်းများစိုက်ပြိုထားခြင်းကြောင့်လာတော့မသည်ပတ်ဝန်းကျင်နှံ့မွေးထုတ်နေပါသည်သူမျက်မှောင်ကျုပ်၍ရင်နှံ့ကိုရှူရှိုက်လိုက်သည်သူ့တသက်တွင်မရရှိခဲ့ဘူးသောရင်နှံ့မျိုးသူစွေစွာဖြစ်သွားသည်တိုက်ကြီးလေသာဆောင်မှာမို့လေပြေကရနံ့ကိုပို၍တဲဆောင်နေတရားဒီနားမှာဘာပန်းမင်းစိုက်ထားလဲဥပလိုင်းဒူဒူဖွားဖွားရေတန်းနောက်ဝီစကီမောင်မင်းညိုဟုတ်ကဲ့ရပါတယ်ဝီစကီဖန်ခွက်တယ်တွန်ချတန်းဖန်ခွက်တစ်ခုသူ့လက်ထဲလာထည့်ပေးသည်ဖန်ခွက်ကိုအနှဲငယ်လှက်ခါလိုက်သည်အဖြစ်ကိုကမသိရသည်ထိုစင်မှာဟာဂီတာတန်ဂီတာတန်ခုနသူဝေခွဲမြသောပန်းမင်မတိခတ်လိုက်သောဂီတာတန်နေဝင်လာခဲ့ပါဒါငါရဲ့ကဘာနင်းပျော်ရွှင်စေဖို့ငါပြင်ဆင်ပြီးသားနင်းပိုင်ရမယ်ငါအချစ်နဲ့ကဘာနင်းမတွေ့ဘူးလားနင်းဘေးနာမှာဟာဒူရူရှာရှာထွက်ပေါ်လာသောတခြင်းညီတန်အတန်ကခတ်တည်ပေးမဲ့ရှာရှာလေးဒီဆိုသူဤပုံရိပ်ကိုသူဖော်ကျူးကြည့်သည်ပုံရိပ်များတစ်ဖြက်ဖြက်နဲ့သူ့တွေ့တဲ့လွင့်လွင့်သွားသည်ဘယ်ပုံရိပ်ကိုမှသူအမိရဖမ်းဆုပ်၍မရသူ့ကိုသူပင်စိတ်ဆိုးမိသည်သူတွေ့နေတော့မှပင်တခြင်းသင်ထမှန်ထွက်ပေါ်လာသည်တရင်ကခဏလေးအချိန်လေးအတွင်းမှာငါနှလုံးသားထဲကအသေးချာတိနာလေချိုမြင့်နဲ့ချစ်ချင်းတွေကာယံထားနေဝင်လာပါကွယ်ငါရဲ့ကဘာတခြင်းတန်ကစိတ်ဝင်စားဖွယ်ကြားနေရတော့သူမျက်မှောင်ကျုံမိသည်အဲ့ဒါဘုသူတခြင်းလဲအတန်ခဏဒိတ်ဆိတ်သွားသည်ပြီးမှမသိဘူးဥပလှိုင်ရင်အတန်ဆိုနေတာကတော့ဥရဲ့သမီးပဲသူပြုံးမိသည်အတော်ခံမရခဲ့တော့လူကြီးပဲဂျူလီယာလှိုင်းနဲ့ဟင်သူစိတ်ထဲဖြင်းကနေဖြစ်သွားမိသည်ဝီစကီကြောင်ဖြစ်သောအနှွေဓာတ်ကသူ့တကူလုံးပြန့်နှံ့နေသည်ဂီတတန်ကရံဖန်ရံခါကြားနေရစေတင်းပြန့်သောရနံ့များကလည်းရှူရှိုက်နေရစေသူထိုရသာကိုနှစ်သက်နေပြီလားမဝေခွဲနိုင်ညကတဖြည်းဖြည်းအေးစိတ်လာပြီစိတ်ငြိမ်ရက်ွက်မှုလောအပ်သည့်ထက်ပိုတိတ်ဆိတ်နေသည်ယောက်ဒါနဲ့မောင်မင်းညိုမောင်မင်းညိုရဲ့အကြောင်းလေးပြောပြပါအောင်စိတ်ဝင်စားလို့မိတာပါအဲမပြောချင်လည်းရပါတယ်သူမဲ့ပြုံပြုံရင်ပခုံးကိုတွန်းလိုက်မိသည်အင်မတန်လူကြီးလည်းတော့လူကြီးပဲ
စကားပြောရင်ကြေးချင်းကိုအတော်လေးလံထားပုံများသည်ဘာမှစိတ်ဝင်စားစရာတော့မရှိပါဘူးဆယ်တန်းအောင်ပြီးတော့ဂျာမနီမှာဗဟုပညာ7နှစ်သွားသင်ခဲ့တယ်နိုင်ငံတကာပြပွဲတွေ3နှစ်လောက်လုပ်ပြီးပြန်လာတယ်ရန်ကုန်မှာပြပွဲလုပ်ပြီးပြန်လာတော့ကားအက်ဆီဒန့်ဖြစ်ပြီးမိဘနှစ်ပါးလုံးဆုံးခဲ့ရှာတယ်ဒါပါပဲဩမောင်မင်းညိုရဲ့အမြင်အာရုံကအဲ့ဒီတည်းကချွတ်ယွင်းသွားတာလားအစကတော့နည်းနည်းမြင်ပါလေနောက်မှသာတက်ပြင်းချသံကြာရည်မိမပြံကုလာမောင်မင်းမျိုးဥပလှိုင်အမေကိုသူတူတူဖောက်ဖောက်ရေးလိုက်သည်နောက်မှကျွန်တော်ရဲ့ကိုယ်ွယ်ရာကျွန်တော်အချစ်ဆုံးမိဘနှစ်ပါးဆုံးပြီးကလေးကကျွန်တော်မြင်ချင်စရာတခုမှမရှိတော့ဘူးလေအဲ့ဒါကြောင့်မဩစကားတန်တို့ဒိတ်ဆိတ်သွားပြန်သည်လေးတိုက်တိုင်းတည်ယူလာသောရန်နံတို့ကိုသူတခြားမဲ့မဲ့ရှူရှိုက်မိနေပြီထိုရင်နှက်များကပတ်ဝန်းကျင်သာမကဒုက္ခနာကိုကိုပါရင့်နောင်နေတယ်လို့ခံစားနေရပါသည်ဂျူလီယာလှိုင်းရမ်ဖန်ရခါကြားသောဂီတသမားလွယ်၍ပတ်ဝန်းကျင်တစ်ခုလုံးတိတ်ဆိတ်နေပြီပြောစရာစကားလဲနေပါနေလိမ့်ပြီဥကရောသူ့မိကိုတစ်ဖက်လူကလည်းဒူဒူဖော့ဖော့ရည်သည်တိတ်မထူးခြားပါဘူးအင်းကြီးတစ်လုံးထဲမှာအဖေနဲ့သမီးနှစ်ယောက်ထဲနေတယ်အဲအင်ပေါ်တွင်နေပေါ်ဂျူလီယာလိုင်ရဲ့အမေကသူဆယ်နှစ်သမီးကလေးကဆုံးသွားတယ်။ဥကစီးပွားရေးလုပ်တယ်။စီးပွားရေးကိစ္စနဲ့လုပ်သွားရင်သမီးရဲ့အဖော်ကဘာကြောင့်ရမသိသူ့ရင်ထဲထိတ်ကနေဖြစ်သွားမိသည်။ဂျူလီယာလိုင်ရဲ့အဖော်ဆိုပါလား။ပြီးညီငွေချင်းပေါ်အတန်တို့အားလုံးပြန်လဲငြိမ်သက်သွားပြန်သည်။ဂိုင်ထားသောဂီတာလေးဘေးချလိုက်တဲ့ကြာရသည်။တခြားလှုပ်ရှားသောအတန်မကြာရသည်။အမောင်ကိုအမောင်နဲ့စင်ပေါ်ထား၍ပုံရိပ်ရောင်များပင်မမြင်ရ။အာယုန်တဲမြင်နေရသည့်ပုံရိပ်များကဖြက်ကနေဖြက်ကနေခက်မြန်မြန်ရွေလျားနေသည်။အချိန်နှောင်းနေပြီဖြစ်ကြောင်းကိုလည်းအလိုလိုခံစားရသည်။ဒါနဲ့မောင်မင်းညိုကကျွန်တော်သူ့မျက်နှာကိုစမ်းကြည့်လို့ရမလား။ဂျိုင်းလူထွက်ပေါ်လာတော့အသံလူရင်ကြီးမှပင်ပြပြတလဲဖြစ်သွားပြီ။ရတယ်လေရပါရဲ့ဒီနေ့မဟုတ်ရင်လည်းသူရလိုက်မိသည်ပြီးမှအချိန်တွေထမဖြုံတော့ရင်ကောင်းမဲ့တင်နေကောင်းပါပြီကောင်းပါပြီရေတန်တို့ထွက်ကြရသည်သမီးဒီနာတို့လာညင်သာသောခြေတန်တို့ရွေလျာသံထိုခြေတန်နှင့်အတူဘိုင်းရန်တို့ဒုကတ်လာသည်အသက်ရှူတန်ငုံဝိတ်ကလေးကသူ၏ခန္ဓာကိုယ်ကိုဖျက်တမ်းသွားသည်ရောက်အသက်ရှူတန်၏အပေါ်ဖက်နာသူ့လက်ဆန်တန်လိုက်သည်တခါမှမကြုံမှုသောရင်ခုန်မှုမျိုးများနှင့်သူလက်များတုံရင်နေပေပြီအမောင်ထဲမှာပဲသူအားပြု၍ဆန်းလိုက်သည်အိုးရင်းနေထိတ်ခနဲချစ်ချင်တရားနဲ့အလင်းရောင်ဤဆက်ဆက်မှုအလင်းရောင်နဲ့ဖြစ်ပေါ်သောအလှတရားစိတ်ထွက်လာသောရင်ခုန်တန်နဲ့မြင်လိုက်ရသောအလင်းရောင်သူအမြင်အယုံထဲဖြူဖြူဖြက်ဖြက်ပေါ်လာ၏အိုးကြည်စံဘုရားများလိုဤတွေ့ကြနေသောဆန်ရွယ်စားထိတွေ့လိုက်ရတိုင်းရည်လှိုင်းစည်းသလိုလွင့်မြော်လိုလက်ထဲပါလာသောဝါကုံများလိုလေတိုက်တိုင်းလွင့်ပြန်သွားမှကိုပင်သူထိတ်ကနေစိုးရင်သွားမိသည်ဆန်ရွယ်စားကိုထိတွေ့လိုက်ချိန်မှာပင်တထောင်တညပုံမြင်လိုပင်ရှည်လျားသွားခြင်းမိသည်သူ့အာယုံများကိုပြန်စုစည်းလိုက်သည်အာယုံများနှင့်သူသူ၏လက်ကိုရွေလျားလိုက်ပြန်သည်ဟဲပြောင်ပြောင်တင်းတင်းလေးဖြစ်နေသောနဖူးပြင်ကျဲကျဲထိုနဖူးပြင်၌ပင်တွယ်ကပ်နေသောမျက်ခုံးတယ်မလို့တမ်းမလို့နဲ့ထူထဲစွာညဉ့်ညာနေပြီးရွှေရောင်ဆင်းရှိသောမျက်နှာပြင်တွင်နှွယ်ပင်နှွယ်လျက်များကပ်ရပေါက်နေသလိုရင်ခုန်နှုံးကိုမြန်စေပါ၏ထိုမျက်ခုံတန်းလေးကိုထိတွေ့မိချိန်၌ပင်ချုံမြသောဓာတ်ရစင်ဖြင့်အသည်းကိုတလွှခြင်းလှီးဖြတ်နေသလိုခံစားမိသည်ထိုမှတစ်ဆင့်တွယ်တန်းနေသောနှာလည်းအမှတ်လက္ခဏာတို့ဖြင့်ရေးဆွဲထားသောစပယ်ပန်းအဖူးအညွန့်ကလေးလိုနုညံ့နေသည်မလုံးမဝမဲတွယ်လဲလျအချိုကြကြမျက်နှာရင်းနယ်ဆိုင်းရင်အေးများဖြက်စီသွားသလိုလေဟာနယ်တဲသို့ရုတ်တရက်ပြုတ်ကျလာသလိုအလိုနှုတ်ခမ်းကလေးကိုစမ်းမိသည်နှင့်ခန္ဓာကိုယ်တစ်ခုလုံးတက်လိုက်သလိုဆက်ကနေလက်ပြန်ယုံမိသည်ရင်းနယ်၌တလှလှလှလိုက်တာဆိုသောစကားနှုတ်မှရုတ်တရက်ခုံမထွက်အောင်ကြိုးစားလိုက်ရသည်အာတင်း၍လက်ကိုပြန်ဆန့်တန်းလိုက်မိသည်အလိုကြပါနေသူဝီဆိုပြီးအချိန်မီပြန်မထွက်နိုင်ပဲပွင့်ချက်များနဲ့
ပိတ်နောင်မိပြီးအာယူပြီးပြန်တန်းနေသောဗဒုံးကောင်ကြောင့်လှုပ်ရှားနေရရှာသောဂျာပန်လူဝဝဝဝနှုတ်ခမ်းပါလိလှလိုက်တာရင်ထဲမှာပေါ်ကျူသောအတန်ကိုကြောင်မိပါကလူရင်ဆန္ဒများထိုစကားတခုမင်းမပြေစုံလိုက်လေချင်းဟုပင်အပြစ်တင်ခံရပေလိမ့်မည်နုညံ့သောစကားပွင့်လူပွင့်အားနေသောဒါယီနတ်သမီးတစ်ပါးနတ်ဆောင်တန်ဖန်တီးနေခြင်းကိုကြားမိလိုက်သောခံစားမှုအမြင်အယုံကမှောင်ဖုံးနေတော်လဲစိတ်ကူထဲအယယာလင်းနေသည်စိတ်ကူထဲကတကယ်လင်းနေပါသည်ပုံရိပ်တစ်ခုကဘဲမှမရွေတော့ထိုပုံရိပ်ကလေးကသာအယယာစူးမိုးနေပါသည်ထိုပုံရိပ်ကအပြစ်ကင်းသည့်ချစ်ချင်းအလင်ကဂျူလီယာလှိုင်းအပြစ်ကင်းတဲ့ချစ်ချင်းအလင်ကတပုတ်ဆက်ဆူပါရစေအကယ်၍များဒီအလင်ကမှာမပြည့်စုံတာများရှိခဲ့ရင်ကျွန်တော်ရဲ့အပြစ်လိုပဲတမှုပါမျက်နာပြင်ပေါ်ခိတဆန်းခွင့်ရခဲ့တဲ့လက်များကအမြင်အာရုံနောက်ပြည့်စုံတာမှမဟုတ်တာလေအဆုံးစားမရှိနည်းနည်းရှိုင်းရှိုင်းကိုခံစားချက်တွေကိုဘယ်သူမှသိနိုင်ခဲ့မှာမဟုတ်ပါဘူးလက်တွေ့ချင်းဟာကြွေကွင်းချင်းမဟုတ်မှန်းသိလိုက်ရတဲ့ချင်းအချင်းဟာနောက်ကျနေပြီလို့သိလိုက်ရပါတယ်ဒစိမ့်နေတဲ့တီးခွင့်ရခဲ့တစိမ့်အင်းနဲ့ခင်မင်ခွင့်ရပါမယ်အစ်စ်ထွန်းကြီးလိုက်တဲ့ဖျောင်းနိုင်ငယ်လိုအတွေ့တဲ့တဝဲလေလေလင်းနေခဲ့ပါပြီဘယ်ကဘလို့ဝင်ရောက်လာတဲ့နာကျင်မှုမှမသိပါမယ်အဲ့ဒီနာကျင်မှုအတွက်ခွန်အားတွေဆက်လက်ပြုံတည်နေမိရဲ့ပြတင်းပေါက်တကားဖွင့်လိုက်တာနဲ့လွန်စရာတွေတပွေတပိုက်ဝင်လာခဲ့ပြီဘာကြောင့်များလဲဂျူလီယာလှိုင်းညှို့ချောင်းနေတဲ့နှလုံးသားပြန်လည်ပွင့်လန်းလာတာဘာကြောင့်ပါလဲမျက်လုံးနဲ့မြင်ခဲ့ရတာမဟုတ်ပါပဲဆက်ရင်ဆက်ရင်သာချစ်ချင်းအလင်ကားတွေကိုဖွင့်ဆူနေမိတာဘာကြောင့်များပါလဲအထီးကျန်နေတဲ့နှလုံးသားမြားမှန်ခဲ့ပြီးဂျူလီယာလိုင်းနှလုံးသားကတဆက်ဆက်ခုန်နေပေမဲ့ငင်းချမ်းမှုနဲ့ပြည်နေတယ်လေအသက်ငင်းနေတာမဟုတ်ဘူးအသက်ရှင်နေတာပါဂျူလီယာလိုင်းဝင်လာချင်းမှဝင်လာပါဒါပေမဲ့ကို့နှလုံးသားရဲ့ရောက်နေနေပါပြီအချိန်တန်တော့လည်းပြန်ပါကို့နှလုံးသားရဲ့ထာဝရနေရာယူနေပြီလေတုံရင်နေတဲ့ဆောင်းကာလမှာချစ်သူရဲ့ရင်ဝင်ကိုတန်တာမိတယ်လို့တန်တာမိပါရဲ့ထာဝစဉ်မြင်ချင်တဲ့အယူလိုပဲစူးစူးလှရဲထင်ရတဲ့ခဏမှာတတိရှိစွာနဲ့နာရာရှိဝေဒနာကိုမွေးချင်နေသူပါအတိတ်တကားကိုဖွင့်မပြချင်တော့ပါဘူးဂျူလီယာလှိုင်းအနာဂတ်တကားမှာပဲတရက်တည်းဖြစ်ဖြစ်မမိုက်မမဲလွမ်းခွင့်ပေးပါအဒီကနာဟာဘဝအတွက်အငင်းချမ်းဆုံးကာလပဲဖြစ်ပါလိမ့်မယ်အိမ်မက်တန်းမြင်တွေ့ခဲ့မှုတဲ့ကဘာလေးတစ်ခုစီရင်းနှီးမှုအနည်းစုနဲ့ပဲချုံချုံယုံလေးနေပါရစေမင်းသားကိုတွေ့တယ်ကထွက်မသွားရင်ပေါ့ကိုရဲ့အနာဂတ်ကထွက်မသွားရင်လေအပြစ်လိုပဲဆိုဆိုကိုကဘာလေးမှာပြင်းနေနေတဲ့စကားတခုရှိနေပြီဂျူလီယာလှိုင်းချစ်တယ်သူလက်များစံနေရပေါ်တို့တိရင်အပြေရှာနေသည်တန်စင်များမဟုတ်ပါပဲစံနေရပေါ်သူလက်များကထင်ရပြေလွှားနေဘာကြောင့်သူစိတ်များမငြိမ်မသက်ဖြစ်နေတယ်လဲဟုသူမစင်စားနိုင်ထူးခြားသောခံစားမှုဘယ်သို့ဝင်ရောက်ခဲ့သည်ကိုလည်းသူမသိသူကိုယ်သူလည်းမငြိမ်မနှက်တွေဖြစ်နေမိသည်ချစ်ချင်းအတွက်ပူလောင်နေသည်လားချစ်ချင်းအတွက်အေးချမ်းနေသည်လားသူမဝေခွင့်နိုင်စေချုပ်စွာဖြင့်ဇန်ယာခလုတ်ကိုခက်ကြံကြံသူနှိပ်ပစ်လိုက်သည်ဇန်ယာသက်များစူးညံ့စွာထွက်ပေါ်လာသည်ထို့တော့မှသူ၏စိတ်များလည်းအနှဲငယ်အလိုပြည့်သွားသည်ကြောင့်ဇန်ယာခလုတ်၏တနေရာအရောက်တွင်ဟင်စမ်းမိနေသောစာရွက်တစ်ရွက်ဇန်ယာသံဒိတ်ဆိတ်သွားသည်ဘေးအစာရွက်ကဇန်ယာပေါ်ရောက်နေပါလေသူစဉ်းစားနေမိသည်ဟာနောက်မှတရိယာပြီးဥအောင်ဥအောင်ကြီးဗျာဆရာတတော်ဆောင်အပါတော်မြဲဥအောင်ကြီးထူတန်းလာစမ်းပါဦးဒီကူမြမြဟုတ်လာပြီဆရာဥအောင်ကြီးလာတော့ခြေတန်းဆရာပါခိုင်းလို့လေဆရာအနာရောက်လာတော့ဥအောင်ကြီးအမေဒါကိုသူကလက်ထဲကစာရွက်ကိုမြှောက်ပြလိုက်ရင်ဒီမှာကြည့်စမ်းဒီစာရွက်မှာဘာလို့ရေးထားတယ်လဲလို့မှန်းဥအောင်စာရွက်ယူကြည့်သည်အတန်ကြာကြည့်ပြီးမှအင်္ဂလိပ်လူတွေရေးထားတာပါဆရာအေးလေအဲ့ဒါဘာတွေလဲလို့သူ့ဤအလော်ဒကြီးအမေကိုဥအောင်ကခေါင်းကုပ်ပြီး
အဲဆရာကလည်းနောက်ပြန်ပြီကျွန်တော်မအင်္ဂလိပ်စာမတတ်တာဗျဟာသူခွေလဲချင်သွား၏ဟုတ်သားဥအောင်ကမိဘတွေငယ်စဉ်ကတည်းကအိမ်တော်မြဲဒေါကခေါ်လာသူမျိုးမြန်မာစာပင်ဒေစာရှင်းစာလောက်တက်သူထိုသူကအင်္ဂလိပ်စာမိတို့ဖန်နိုင်မီနီသူတက်ပြင်ချလိုက်သည်အေးဗျာဒါဖြင့်ဒီစာကိုသိမ်းထားလိုက်ဟုတ်ပြီလားဟုတ်ဟုတ်ကဲ့ဆရာအရေးကြီးစာရဲစာတန်းတွေသိမ်းထားတဲ့နေရာမှာပဲထည့်ထားလိုက်ပါမယ်ဒါပဲလားဆရာသူငိမ့်နေမိသည်ဥအောင်ခြေလမ်းများလည်းမရွေသည်နောက်မှဆုံးဖြတ်ချက်ချပြီးမတ်တက်ရလိုက်ကကျွန်တော်ကိုအလုတ်ခံတဲ့တွဲဖို့ဗျာကျွမ်းကျင်နေပြီးသားလက်များချစ်ချင်းပေါ်ပျော်ဝင်နေသည်အမောင်ကိုခွင်း၍အလင်းတစ်ခုကိုရှာဖွေနေခြင်းပင်သူ၏လက်များကအယုတ်တစ်ခုပေါ်လင်းမြန်စွာလှုပ်ရှားနေ၏ကျွမ်းကျင်နေသောလက်ကအမြင်အာရုံမလိုသူ့လိုလိုရွေ့လျားနေ၏ဟောကြည်စံဘုရားလိုပျော့ပြောင်းသောဆံရွယ်စာနွယ်မြင်များလိုထူထဲသောမျက်ခုံလှပသောအကြည့်ကြများပြည့်စံနေသောမျက်လုံးပဒုံရောင်ဝင်ရောက်လှုပ်ရှားနေသောကြာပန်းလိုနှုတ်ခမ်းသေးသွယ်သောမျက်နှာပြင်ကြော်ရှင်သောလေတိုင်းသူ၏လက်များကတခါကကြုံခဲ့ဟုသောမျက်နာပြင်ပေါ်၌ပျော်ဝင်သလိုလှုပ်ရှားလျက်အမြင်အာရုံမရှိပါတော့လေသူ၏အတွေ့ထဲ၌လှပလင်းလက်နေသည်သူ၏လက်များကာလကြာမြင့်စွာလှုပ်ရှားလျက်ရုပ်ချီဆိုသလိုပင်လက်များမျက်နာပြင်ပေါ်အဆုံးသက်လိုက်သည်သူ၏ခြေလမ်းတို့အနေငယ်နောက်ဆုတ်သွားသည်နောက်မိအောင်ဆွေအောင်တယောက်လိုရုပ်တုကိုသူနှုတ်ဆက်လိုက်သည်ဂျူလီယာလှိုင်းရဲ့လာတို့အနေငယ်ကြာခဲ့ပြီဂျူလီယာလှိုင်းကထူးဆန်းစွာရောက်လာတော့ဘဝဆရာကိုအလိုလိုနေရင်တရိယာနေမိသည်လူကောင်ကတန်တန်ပြင်းပြင်းနဲ့ခေါင်းမမိပုံမျိုးရှိသူကိုမှဘာကြောင့်တတိယရှိနေမှမသိသူလည်းအမျိုးသားပေါင်းမြောက်များစွာတွေ့ဘူးပါသည်သို့သောထိုအမြအရုံကွယ်ပြောင်းသည့်အထိခေါင်းမသူကိုတော့မတွေ့ခဲ့ဘူးနှုတ်ခမ်းကိုပဲတင်နေစေထားပြီးထီမထင်ဟန်နဲ့ယောက်ျားသားကရှာပေလိမ့်မည်နမီကြီးဘဘူးဆရာဆိုတော်များအသက်ကြီးကြီးလူပိုင်းလည်းမဟုတ်လူငယ်လူလတ်ပိုင်းလောက်သာပြောရလျင်ထင်နာရထက်ဘိုးငယ်နေသည်ဆိုသည်ကတေချာသည်ထို့ပြင်အပြင်မထွက်သည်မှာကြာပြီမို့လားမသိသူ၏အသားရည်များကအိမ်မြောင်ပေါက်ဆလေးလိုဖြူဖွေးနေသည်ထို့ဖြူဖွေးသောအသားရည်ပေါ်မှာမှမျက်နာတွင်မျက်မှန်အမဲကြီးတက်ထားပြီးအင်းအနက်ဝစင်ထားသည်မို့ပို၍ထင်ရှားနေသည်ဂျူလီယာလိုက်ပြုံးမိသည်စကားပြောလင်းလည်းပြည့်ပြည့်မှုမရှိပြက်တောင်ပြက်တောင်နှင့်လောကကြီးကိုရွတ်တိုက်နေသောလေတံမျိုးဘာမှမဟုတ်ပဲမန်တက်နေသည့်ပုံစံမျိုးမဟုတ်ပဲပညာရည်ပြေဝ၍ယုံကြည်မှုအလုံးစုံပြည့်စုံနေသည့်ဟန်မျိုးမို့ကြီး၍ကောင်းနေသည်ထပ်ပြုံးမိသည်သူ၏မျက်နှာလာဆန်းစင်ကားမှပြောင်းလဲသွားသောသူမျက်နှာကိုအနီးကပ်မြင်ခဲ့ရသည်ကပြုံးချင်စရာမျက်နှာပြင်တစ်ထစ်ချင်းပြေလျော့သွားပုံကထူးဆန်းနေသည်ထိုခါကျတော့လေသူ၏မျက်နှာပြင်ကနင့်လုပ်ွက်များနှင့်ပြင်းနေလာသလိုသူ၏နှုတ်ခမ်းကိုလာဆန်းစင်ကတွေးပြီးဂျူလီယာလှိုင်းရှယ်ယွန်စွာပင်နှုတ်ခမ်းကြိုက်ထားလိုက်မိသည်သူ့ဘဝ၌လည်းတစဉ်ယောက်ျားတစ်ယောက်မျက်နှာပြင်စမ်းသပ်ခံရသည်မှာပထမဆုံးအချိန်ပင်အထူးသဖြင့်နှုတ်ခမ်းနှုတ်ခမ်းကိုစမ်းသပ်ချိန်တွင်သူ့ရင်ထဲထူးခြားသောခံစားမှုများဖြစ်ပေါ်လာခြင်းကိုသူအံ့အသင့်နေမိခဲ့သည်။ဘာကြောင့်များသူ့ရင်တွင်ခုန်လှုပ်နေရသည်ကိုသူမဝေခွဲနိုင်။အမှန်တိုင်းဝန်ခံရလေကြီးညူခဲ့ရသည်ကတော့အမှန်ပဲ။ဂျူလီယာလိုင်းဘေးဘီဝေးကြည့်မိသည်။သူတယောက်လည်းပြုံးနေတာတခြားလူတွေများတွေ့တော်မလားဆိုသည့်စိုးရိမ်စေကြောင်ဖြစ်သည်။အားလုံးတိတ်ဆိတ်နေတာမြင်မှတပ်ပြင်းချမိသည်။သူ၏အတွေ့အကြုံကိုစိတ်ထဲရှိသည်မှပြန်လည်လွတ်ထုတ်လိုက်မိသည်သူ၏ပုံလူမှာပြီးစီးခြင်းကိုရောက်ပြီလားဓမ္မမဟုတ်လူမှလုတ်ဖြစ်လာဆိုတော့သိရှင်စိတ်များကြီးစိုးလာ၏အထူးသဖြင့်မြန်မြန်မကူးစရာဖန်ဆင်းသောသူ၏ပုံလူမှာမိတို့ပုံမျိုးဖြစ်နေမည်နီသူပုံသိချင်နေမည်သည်သူ၏ပုံရင်များပေါ်ရောပေါ်လွင်မှာမလားသိချင်စိတ်များပြင်းများလာသည်ညီတက်နေခြင်းကသူ၏ရင်ကိုအေးချမ်းမှုမပေးနိုင်တော့ထို့ကြောင့်ဒရီဒရီသူမ၏အတန်ကျကျ
အခန်းတွေထဲသူလှပတ်ရှာလိုက်သည်ဒယ်ရီဒယ်ရီဘာမှလဲအေးဒီမှာဂျူလီယာလိုက်ဒယ်ရီဒီမှာစာကြည့်ခန်းထဲမှာအဖေတန်ကြား၍သူလင်းမြန်စွာဝင်လိုက်သည်ဘာလဲလှိုင်းလေးဘာလိုအပ်လို့လဲဒယ်ရီအမေကိုသူ့ကိုသူရှက်ကိုရှက်ကန်မဖြစ်အောင်ထိန်ရသည်ဟိုလေကိုမင်းညိုအဲဘဘူးယုတ်ဒယ်ရီကစာကြည့်မျက်မှန်ကိုချုပ်လိုက်သည်အေးဒယ်ရီလည်းအဲ့ဒါစဉ်းစားနေတာသူခမရလှုပ်ရလှုပ်ဖြစ်လားနောက်ပြီးမျက်လုံးကမမြင်တော့လေအဲ့ဒါမေးရတာနဲ့အာနာနေတယ်သူမခေါင်းငုံထားမိသည်အတန်ကြာမှဒယ်ရီအာနာနေရင်လည်းလှိုင်မဲသွားပြီးမင်းကောင်းမလားလို့ဘလို့ဒယ်ရီအာအတင်းသွားပုံညာသည်သူကသာရှက်ကိုရှက်ကန်မဖြစ်အောင်ထိန်ရင်ဒယ်ရီကလူကြီးနေနေတော့ဟုတ်တာပေါ့လှိုင်ကကိုယ့်ရဲ့ပုံကြီးလည်းဖြစ်တယ်။နောက်ပြီးသူ့ရဲ့လက်ရာကဘလို့ဖြစ်မယ်ဆိုတာသိချင်နေတာ။အဲဒါကြောင့်ကိုယ်တိုင်သွားမေးရင်ကောင်းမလားလို့ဒရီတပြင်းခြာသည်ခေါင်းတင်းငိမ့်လို့ရင်အေးလေသမီးဆန္ဒရှိရင်လည်းသွားပေါ့။ဒါမဲ့ကားတော့မောင်းမသွားနဲ့။ကားကိုဥဆုမောင်းခိုင်းသူကမောင်မင်းညိုတို့အိမ်ကိုတည်ခဲ့။မိဘကသာသမီပေါ်နားလဲချင်းလည်းဖြစ်နိုင်သည်။ဟုတ်ဖေဖေဥဆုကိုခေါ်သွားလိုက်မယ်သူဝန်တသွားသည်သူ၏ပုံလူဘဘူးယုတ်သူကိုတွေ့ရတော့မှကိုနောက်ပြီးဘဘူးယုတ်ဖန်ဆင်းသူသူ၏ရင်များခုန်လှုပ်သွားသည်ဘာကြောင့်ရဲ့တော့မသိမျက်လုံးမှိတ်ရင်ကားပေါ်သူငြိမ်သက်စွာလိုက်ပါလာသည်မျက်လုံးမှိတ်ရင်သာရောက်ရှိနေမိနေရာများကိုသူခံမှန်သည်မျက်လုံးဖွင့်ပြီးကြည့်လိုက်ရင်မျက်လုံးမှိတ်ထားတော့ကသူထင်သည့်အရာနဲ့မြင်နေရသောအရာတက်တက်ဆင်အောင်လွဲနေသောအခါသူတကိုယ်ရဲ့ကြိတ်ကရေမီသည်မျက်လုံးကိုပြန်မှိတ်သည်ပြီးတော့အေးရကိုမှန်းကြည့်သည်မျက်လုံးပြန်ဖွင့်ချင်လိုက်သူထင်လာတာကတလွဲသူကြိတ်၍ရေမီပြန်သည်ပြီးနောက်အချိန်ချင်းသူစူးစမ်းမိသည်သို့သောတခါမှနိနိဆက်ဆက်များပင်မတူသူတယောက်တည်းရေနေမိသည်ဤသို့ပင်မျက်လုံးမမြင်သောသူကမျက်နာကိုစံတက်ယူများနှင့်ထတ်တူဖန်တီးနိုင်ပါမလားသူလွန်စွာတည်ခြင်းနေမိသည်မျက်စိမြင်ရသူကပင်ခဏတာမြင်ရုံနဲ့မျက်လုံးမှိတ်ပြီးခတ်မှန်သည်ကိုပင်တက်တက်ဆင်လွယ်နေသည်ကိုကားကလေးကအမျိုးပြင်းမဲ့တနေရာသို့ဥတီနေသည်အနေငယ်ဆက်သွားပြီးမှကားလေးခြံဝင်းတစ်ခုစီဥတီလိုက်သည်ဒီနေရာပဲလှိုင်းမျိုးပြနှင့်အနေငယ်အဆက်ပြတ်သောနေရာတစ်ခုမှာလာတီဆောက်ထားသောအိမ်ကြီးကြီးတိမ်ပြီးသူကလည်းရဆန်းကြံမှုနှင့်တင့်တယ်နေ၏တီတီတီကားဟွန်းနန်နေသူခြံထဲမှလူတယောက်ပြေးထွက်လာ၏ကိုစိုးပဲဆရာမင်းညိုနဲ့ချိန်ထားလို့လားချိန်ထားရတော့မဟုတ်ဘူးကိုအောင်ကြီးလှိုင်ကခမည်းဆရာနဲ့တွေ့ချင်လို့တဲ့အချိန်ချင်းဆုံမှုနေကြမှုရင်းနှီးနေကြပြီဖြစ်ကြောင်းတည်တာလှသည်ဦးအောင်ကခြံတကာဆွဲဖွင့်ရင်ဆရာကအိမ်ထဲမှာတော့မရှိဘူးကိုစိုးရဲ့ခြံရဲ့ဟိုးနောက်တောင်ကုန်းလေးပေါ်မှာရှိလိမ့်မယ်သွားခေါ်ပေးမယ်လေဥအောင်ကြီးစကားကာလီကအိမ်နဲ့လှင့်ဝင်လိုက်သည်ဒါကိုဂျူလီယာလှိုင်ကပဲရရရတော့မခေါ်နဲ့တော့လှိုင်ပဲလိုက်သွားလိုက်မယ်ဖြစ်ပါမလားလှိုင်ရဲ့ဒေါ်ဂျာဒရိုက်ဘာဦးစိုးကြီးဟန်တာစကားဂျူလီယာလှိုင်ကကလေးမမဟုတ်တာဦးစိုးရဲ့ဘာဖြစ်လို့လဲဟိုဒယ်ရီတည်ရင်စူမာစိုးလို့ပါသူမပြောရရင်ရပါတယ်မသိစေရပါဘူးဆိုကကားပေါ်မှာဆင်းလိုက်သည်တစ်တော့အသေးစားလေးလိုဒေါ်လေးကိုကြော်ဖြတ်လိုက်တော့ကကျေပြန့်သောကွင်းမြင့်နဲ့တောင်ကုန်းလေးတစ်ခုထိုကွင်းမြင့်ကိုဖြတ်ကျော်လိုက်မှတောင်ကုန်းလေးပေါ်မှာတကိုယ်ရဲကြော်ပေးရက်နေသောမင်းညိုကိုခက်လန်လန်ကမြင်တွေ့ရသည်သူလည်းဤကဲ့သို့လွတ်လွတ်လပ်လပ်မတော်ဘူးကကြာပြီမဟုတ်လားဝန်သားစိတ်နှင့်ခြေကိုဖွာရင်မင်းညိုခက်လန်လန်သို့လှမ်းတက်လိုက်သည်မင်းညိုကတော့သူ့ကိုကြော်ပေးလျက်ဘာကိုငေးနေမှမသိခက်လန်လန်သို့ချေဖွာနေလိုက်သည်ဂျူလီယာလိုင်ရှင်သူမနာမည်ခေါ်တဲ့ကြားတော်ကြောင့်ခြေလန်းတက်သွားသည့်အထိအာအတင်းသွားမိသည်ဒလောက်ဝေသည့်အနေထား၌လူတစ်ယောက်လမ်းလျှောက်လာသည်ကိုကြော်ပေရနေသူကဘလို့မှမသိနိုင်တော့ပါသို့တော့ထူးဆန်းစွာပင်မျက်မမြင်တယောက်ကသိနေ၍သူအာအတင်းသွားရသည်ကိုမင်းညိုလှိုင်းလာတာဘယ်လိုသိလဲသူမ၏အမေကြောင့်မင်းညိုပြုံးရင်းဖြင်းညင်းစွာလှက်လာ၏ကြ
ျွန်တော်ကအမြင်အရုံတစ်ခုလဲချွေရနာပါဂျူလီယာလိုင်းကျန်တဲ့အရာတွေမချွေရပါဘူးသူကမြင်ရတယ်လို့ဟန်မျိုးနဲ့တနည်းအားသို့ငေးကြည့်နေရင်ဒီပန်းမွေလေးရနတ်နဲ့ဒီခြေတံကိုကျွန်တော်အမြဲအမှတ်ရနေတာပါရှင်ယုတ်တဲ့နှုတ်ဆွမ်းအပ်သွားတဲ့အောင်ထင်မိသည်လောကကြီးထဲမှာစိတ်ထဲကအလိုလိုတည်နေတာဘာလို့ထင်လဲဂျူလီယာလိုင်းသူမထမစကားသံထွက်မလားစွဲလန်းချင်းပါပဲသူမရှယွန်းစွာခေါင်းငုံသွားသည်နှယောက်သားရှင်၍ယမိနေသည်ခေါင်းငင်ပြပြနှင်းဖိုးပွဲနှင့်လက်ခွင်းစင်းစင်းကလိုက်ဖက်နေသည်ဒီနေရာကအတော်တာယာတာပဲနော်ဂျူလီယာလှိုင်စကားမိညိုကခေါင်းငုံမော်ရင်ဟုတ်လားကျွန်တော်လဲအက်ဆီဒန့်ဖြစ်ပြီးမှဒီနေရာကိုခဏခဏရောက်တာဒါပေမဲ့ပခုံးတွန့်ပြသည်ဘာမှမမြင်ဘူးဆိုသည့်သဘောဂျူလီယာလိုင်းကပြောရင်ဒါဆိုလှိုင်ပြောပြမယ်လေ။နှစ်ယောက်သားတောင်ကုန်လေးပေါ်အတူထိုင်ဖြစ်ကြသည်။ဟိုဝဲထီကိုလက်ခွင်းကြီးပဲမြင်နေရတာ။စဘာပင်တွေဆိုစိတ်နေတာပဲ။အဲ့ဒီစဘာပင်တွေကလေးတိုက်တိုင်းဘေးရင်သွားလိုက်၊ညာရင်သွားလိုက်ပါပဲ။အဲတချို့စဘာပင်တွေကမှဲ့လို့ထင်တယ်။ဝါတဲ့စဘာတွေလည်းဝါနေပြီ။မင်းညိုပြုံးလိုက်မိသည်။ဂျူလီယာလှိုင်ကစိတ်ရှည်လက်ရှည်ရှင်းပြနေတော့စဘာပင်ကလေအစင်းကနေအဝါကွက်ကြလေးတွေဖြစ်နေတော့တိတ်လှတာပဲဟဲခုမှဗျိုင်းတုပ်ပြန်သွားတာတော့ဗျိုင်းတွေကလေတိတ်နဲ့အယောင်တူနေတာအဖြူနဲ့မိခိုးရောင်ရောထားတဲ့အယောင်လေတိမ်တွေကလည်းကောင်းကင်ပြပေါ်မှာပပောက်ဆုပ်ကျဲထားတယ်လို့မျိုးအများကြီးကိုအဆုတ်လိုက်အဆုတ်လိုက်ဖြစ်နေတာဟောတိမ်တချို့လွင့်သွားပြီမင်းညိုကဂျူလီယာလိုင်းပြောပြသည်မြင်ရောင်ရင်ပြုံးလျက်ဟိုးဝေဝေဒေါ်ရန်လေးမှကြည်စံကျွဲရီအများကြီးဖြတ်သွားတာကျွဲတကောင်ကြောပေါ်ကလေးတယောက်စီးသွားတာအိမ်မြောင်ကုစီလေးကတ်နေတဲ့အတိုင်းမင်းညိုကသူမပြောသည်မကိုပြုံးရဲ့၍မြင်ရောင်နေသည်အတန်ကြာမှဩဒါနဲ့ဂျူလီယာလိုင်းကျွန်တော်စီလာတာသူမပြုံးလိုက်သည်ပြောတဲ့မပြောတဲ့စဉ်းစားနေဟန်ဟုတ်လေလှန်ရဲ့အယုတ်ကလေးပြီးပြီလားလို့မင်းညိုထံမှတပြင်းချတန်ကြာရသည်သူမကပြပြတလဲဖြင့်ဟိုမပြီးသေးရင်လည်းရပါတယ်သိလို့ရတော့မဟုတ်ပါဘူးသိချင်ရင်တက်တက်ပါမင်းညိုမတက်ရလိုက်သည်သူ၏အဝတ်အစားများကလေးတိုက်တိုင်းဖြက်ဖြက်ခါနေသည်ရင်ထဲမှာမပြီးသေးတာပါဂျူလီယာလိုင်းရင်ထဲမှာမပြီးသေးတာပါရှင်သူ၏စကားများကဝေခွဲမရဂျူလီယာလိုင်းလည်းသူ၏နာမည်မတရလိုက်သည်မယောက်လုံးကလေတဲလွင့်မျောနေသလိုတနေ့နေ့မှာတော့ကျွန်တော်ဂျူလီယာလိုင်ရဲ့အယုတ်ကလေးကိုလက်ဆောင်ပေးမှာပါအဲ့ဒါကိုယုံကြည်ထားပါသူမခေါင်းကိုဖြင်းဖြင်းစွာနှိပ်လိုက်သည်ပြီးနောက်မင်းညိုကိုငေးကြည့်နေမိသည်ပြန်ကြဆုဂျူလီယာလိုင်သူတို့၏ခြေလမ်းများအနောက်ဖက်စီသို့ရွေ့ကြသည်ခြေတလန်းလှမ်းလိုက်တိုင်းမကြာခင်ခွဲရတော့မည်ဆိုသောအတီတို့ဖြင့်လေးလံ့နေပါသည်ကိုယ်တည်စိတ်နဲ့ကိုမွေးမြူထားသောဝေဒနာကခန္ဓာကိုယ်ကိုပေါ်ပါမရောက်နဲ့လေးလံ့နေတော့လေအေးမြခြင်းများကသူတို့မျက်နှာပေါ်အထင်သာအပြန်အလှန်တခြားဂျူလီယာလိုင်းစဉ်းစားခံဖွင့်လာမိသည်သူဆိုလိုနေတာဘာကိုလဲသူကလှိုင်းခြေတံကိုဘာကြောင့်မှတ်မိနေရလဲစဉ်းစားရင်တကူလည်းကြည့်ပြုံးမိသည်လှိုင်းကရောကိုမင်းညိုနဲ့တွေ့ရတာကျင်းနမီလာသူမပို၍ပြုံးဖြစ်သွားသည်တေချာရာကသူမအိမ်ပြန်လန်းတွင်ဂျီနူးမှုများတနေ့တဘူတဲဆောင်လာခဲ့ရခြင်းပင်ဘဲကဘလို့ရောက်လာမှမသိတော့အပြုံးတို့ကသူမမျက်နှာပေါ်ထင်ဟပ်နေသည်ကားလေးအိမ်ထဲလှန်ခွေ့လိုက်သည်နှင့်ဟာခင်ဖြစ်သူကစီကြိုနေသည်ကားတကားကိုလာဖွင့်ရင်ကြားလိုက်ရသမီးရဲ့ဒဲရီစိတ်ပူနေတာကားပေါ်ကလှန်စင်ရင်ကကိုမင်းညိုနဲ့စကားပြောနေလိုပါတဲ့ကြီးရဲ့မလုံမလဲပုံမျိုးမဖြစ်အောင်မနဲ့ထိနေရသည်ဒီ။ဖခင်ဖြစ်သူကကျင်နာစွာပခုံးကိုဖဲ့ပြီးမောင်မင်းညိုကဗားတယ်လေတမီ။သူမမျက်မှောင်ကျုံရင်းမသိဘူးဟောမြာ။နေရောက်လုံးတိုင်မြင်မထားပဲပြိုင်သူရဲ့ဖြစ်သည်မဟုတ်လေ။အယုတ်ကလှုပ်ရောလှုပ်ဖြစ်လား။သူမခေါင်းငယ်၍စဉ်းစားရင်းအင်းလှုပ်ဖြစ်တယ်နဲ့တူပဲမပြီးသေးဘူးတဲ့။ဥပလိုင်းတပြင်းချသည်ပြီးမှပုံချမ်းရော
မကြည့်ခဲ့ဘူးလား။သူမှခေါင်းရမ်းရင်းသူ့ရင်ထဲမှာမပြီးသေးတာတဲ့။ slide မလို့ကြည့်မလဲ။ဟောဗျာ။တမျိုးကြီးပါလား။နောက်သာရဖြစ်ကြပြန်သည်။သူတို့မိသားစုကထို့သူလည်းတွင်လင်းပါသည်။ slide နားတော့မယ်ဒေဒီ။အော်အေးအေး။ပင်ပမန်ဘာမှမစဉ်းစားနဲ့တော့နော်။သူမှဟဲ့ပပက်ရေးလိုက်မိသည်။ဒီမှာအင်မဒေဒီရဲ့ good luck သမီးဖြစ်သူ၏ကြောပြင်ကိုကြည့်ရင်သမီးနဲ့တခုများကပ်ပါလာသလားဟု၍စဉ်းစားမိသည်မစဉ်းစားပါဘဲဘာကြောင့်တွေ့တယ်ဝင်ရောက်လာသည်မသိအာယုံခံစားမှုကသတိရချင်းလောင်ကျိုင်းနဲ့ထာဝရပိမိနေတော့မီလာမပြီးမသားဒင်းကြီးတံများနဲ့အစာပြုခဲ့ရသောတွေ့ဆုံမှုကအစွန်းတစ်ဖက်ထိသို့မတောင်းဆိုပါဘဲတွန့်ပို့နေသလိုဘာကြောင့်များအခုမှကြည်ကျဲမြင့်မြတ်သောမေတ္တာတရားကထုတ်ချင်းဝင်ရောက်၍နှလုံးသားကိုအလင်းမြန်နှုတ်ယူသွားကတခြားသူရင်ထဲထည့်ပေးလိုက်သလိုလူမငယ်တယောက်ဤကြာမြင့်စွာဆင်မြန်းထားသောပလဲသွယ်ပြတ်ရှသွားသလိုမျိုးတစားစီပလဲတလုံးချင်းစီကိုမျက်ရည်ပူပပေါက်နှင့်ပြန်ကောက်နေရသလိုမျိုးမျက်ရည်များကြားမှုန်ဝါနှင့်ပလဲကုန်းကိုပန်းကုန်းပြန်သွယ်နေရသလိုမျိုးသွယ်ကုန်းထားသောပလဲပန်းကိုကြည်နူးစွာရွှေလေတိုင်းပြန်ဆင်ရသလိုမျိုးလေတိုင်း၌ရှိသောပလဲကုံသည်ရခင်ပလဲကုံနှင့်တူနေသလိုရှည်သွားသလိုခံစားရသလိုမျိုးနှလုံးသားကိုဖြင်းဖြင်းဆုပ်ကိုင်ထားသည်နှင့်နွမ်းလျားနေသောကျင်နာချင်းများကရင်းနှင့်လှက်လိုက်စီဝင်နေသည်အိုးချစ်ချင်းတရားတင့်၌မပြေစုံသူကိုပြေစုံစေသောအရာအမြောက်အများရှိပါသည်တင့်၌ရုပ်ဆိုးသူကိုပင်လာပါစေသောအကြောင်းတရားများလည်းရှိပါသည်။တင့်၌မတရားမှုများကိုပင်တရားစေသောအစွမ်းတတ္တိများလည်းရှိပါသည်။တင့်၌မကောင်းသူကိုပင်ကောင်းသူဖြစ်စေသောခွန်အားများလည်းရှိပါသည်။လွမ်းဆွခြင်း၌ပင်တကိုယ်ရည်ငြိမ်းချမ်းရေးကိုပေါ်ဆောင်စေပါ၏။ယင်း၌ဖြစ်ပေါ်နေသောအမှန်တရားများကိုထိန်းကျောင်းနေရခြင်းသည်လည်းယောဂတစ်မျိုးကိုမွေးမြူထားရသလိုနာရာရှည်ဖြစ်စေခဲ့ပါပြီ။အိုချစ်ခြင်းတရားသိချင်နေသောမေကွန်တစ်ခုသာရှိပါသည်တန်တာချင်းကစေတနာနှင့်သက်ဆိုင်ပါသလားနေ့ရက်အပြောင်းရွှေ့ကကြာတယ်လို့နဲ့မြန်ဆန်ပါသည်ခုနှစ်ရက်ဆိုသောချိန်ကာလကပြည့်ညည်ငွေချင်းတရိယာချင်းများဖြင့်သာဖြတ်ကျော်လာရသည်ရွတ်ဆုပ်ပြက်ကလေးပေါ်မှာမြင်တွေ့နေရတဲ့နေ့တစ်ခုကတွေးဆောင်ချင်းစိတ်တွေအဖေးတက်နေပြီလို့ဆိုနေသရောင်တယောက်တည်းတန်တာနေရာချင်းထက်ရည်ရွယ်ချက်မရှိပါလေလမ်းမပေါ်ပြေးထွက်သွားခြင်းနေမိသည်ထိုစိတ်ကပင်တယောက်ကိုတယောက်ပုံမူနီးစပ်အောင်တွန်းပို့နေသည်ရောသတိရချင်းကတယောက်မျက်နှာတယောက်ပြန်လဲမြင်အောင်လာစေသည်ရောစကားပြောဖို့မရှိလို့ဖုံးဆက်ကားမှစွတ်သွင်းမှုအရိယာပြင်ပရောက်နေသည်လိုမျိုးအရရာကိုမတင်မကျဖြစ်ပေါ်စေသည်သူမှလင်မြန်စွာပဲထိုင်ရမှထားလိုက်သည်နောက်ဒယ်ရီကိုပင်မနှုတ်ဆက်ပဲကားကိုတောင်စီပြေးသွားလိုက်သည်သိမကြခင်မှာပဲခြံထဲကထွက်လာသောကားစီပေါ်သူမအသာချလို့သတိရစိတ်ကသူမကိုတွန်းပို့နေလေသည်တိခတ်လိုက်သောစံရတန်ကပူချထားသောတစ်ဆွေလိုပြင်းတွယ်တွယ်နိုင်လာသည်ရွယ်ချက်မရှိသောဂီတတန်နှင့်အတူအတွေ့ထဲဝင်လာသောအလင်းရောင်ကပြန်ပေးဆွဲခံထားရသူလိုယုံကန်နေပေပြီစိတ်ထဲရှိနေသောယုံကြည်မှုများကလည်းအခွန်ကျွတ်ပြီးကန့်ထွက်သွားပြီးလိုရာလွန့်ပြန်ခဲ့ပြီအချိန်ကြာလာသည်နှင့်အမျှရင်ထဲရှိနေသောဝေဒနာပင်ယောဂရနေသလိုချစ်ချင်းတရား၏ဖြာယောင်ခြင်းခံရပြီလားရင်ထဲထိတ်ခနဲ့အေးခဲနေသောဖန်ခွက်ကိုမိပြင်းတိုက်၍အပူပေးလိုက်သလိုမျိုးအချိန်မရွေးဖြတ်ခနဲ့ကွဲနိုင်သည့်အနေအထားတပြင်းချမိသည်စူးစီမရသောအာယုန်နှင့်နေထိုင်ရခြင်းကနှလုံးသားထဲကြောက်စာထွန်းထူထားပြီးကိုယ်တိုင်ပြန်ဖတ်၍မရသလိုမျိုးအေးမရအဖမရတင်းနေသောစံရတန်တို့ကိုတိခနဲ့ရက်လိုက်သည်။နောက်အာယုံများကိုစူးစီး၍တခါကကြားခဲ့မှုသောဒေးတန်ကိုဖန်ဆင်းလိုက်သည်။တရင်ကခဏလေးအချိန်လေးအတွင်းမှာငါနှလုံးသားထဲကအသေးအချာတိနာလဲချုံမြင့်နဲ့ချစ်ချင်းတွေကာယံထား။နေဝင်လာပါကွယ်ငါရဲ့ကဘာ။နေပိုင်ဆိုင်ပါကွယ်ငါရဲ့ကဘာ။နေပိုင်ဆိုင်ဖို့ပဲငါရဲ့ကဘာ။ဒေးတန်ထဲတွင်ဇီဝင်နေမိသည်။သူတို့မှအနာမှာဒေရောက်ရှိနေတယ်လို့ခံစားရပြီးငြိမ်းအေးချမ်းမှုကိုကြား၏။လမ်းဟောင်းကလေးတဲ့ချစ်သူနဲ့ရှောက်သွားရတယ်လို့မျိုး
ဝါရွက်များကအချင်းချင်းပုတ်တ၍ဆဲလဲတဲ့များလိုမြည်တမ်းနေသလိုမျိုးဒတင်ကခဏလေးတွေးဆုံခဲ့ချိန်တိုင်းပင်နှလုံးသားတွင်ကပီးကြောက်စာအခိုင်အမာထွန်းထူခဲ့သလိုမျိုးသူဒေသန်ထဲတွင်စီမျောနေမိသည်ကျင်နာချင်းတွင်အများကြီးနဲ့ကပါကျင်နာစရာအတိတ်များမလိုအပ်ဘူးကွာနေစိတ်ချမ်းသာတာငါအဓိကပါထာဝရအတွက်ဒါငါသစ္စာဥအောင်ခြံတကားဖွင့်ပေးလိုက်သည်နှင့်အိမ်ထဲမှလွင့်ပြန်လာသောတေသွားကြောင့်ဂျူလီယာလှိုင်းအံ့အားသင့်သွားသည်မမြင်ရသောနေရာမှဆွဲခေါ်နေသောတေသွားတစ်ပိုင်းတစားနောက်ကျနေခြင်းကလွဲချော့ခြင်းကိုဖြစ်ပေါ်စေသလိုခံစားရသည်မယူရပါဘဲခြေလှမ်းများကဂီတသံနောက်လိုက်ခဲ့သည်ငယ်စဉ်ကတည်းကရင်းနှီးခဲ့သောမျက်နှာကိုမြင်တွေ့ရတော့မလို့မျိုးစိတ်ထဲခံစားရသည်တရင်ကခဏလေးအချိန်လေးအတွင်းမှာမန္တလုံသာကအသေးချာတိနာလေသရှင်လေးဇာသာအတိုင်းပါပဲဒတင်ကဆိုသောအချိန်လေးအတွင်းနိုင်ပါပင်ပြောင်းပြန်စီသောမြင့်ပေါ်စီမျောနေရသလိုမျိုးအရရာကိုနောက်ပြန်ဆုပ်ပြီးအစကပြန်စားခွင့်ရလင်းမယ်စလိုက်ချင်းဂီတာတစ်လက်သာဖြစ်ပါကကျိုးများကိုလျှော့ပြေး၍ကျိုးအစ်စ်ပြန်ညှိလိုက်ချင်းသည်ချုံမြင့်နဲ့ချစ်ချင်းတွေကာယံထားနင်းဝင်လာပါကွယ်ငါရဲ့ကပါကြည်စမ်းမောင်ငယ်မှာတယောက်လေဂီတတန်ဖန်ဆင်းနေသူသူ၏ကဘာကြီးကငင်းချမ်းလို့ဤမြငင်းချမ်းသောကဘာကြီးရဲ့ညီသူမဝင်လာခြင်းရှိမိမည်ဂျူလီယာလှိုင်းရှင်သူမ၏ခြေလမ်းရပ်သွားသည်နှင့်ဂီတတန်လည်းရပ်သွားသည်မမြင်ရပါဘဲသူဂျူလီယာလှိုင်းပဲလှဲ့လာသည်မျှော်နေလိုက်ရတာဂျူလီယာလှိုင်းရဲ့အိုးသူကမျှော်နေတယ်လားဘာကြောင့်များလဲသရီးယာစိတ်ကြောင်လားနှုတ်ဖြာကတခြင်းတစ်ပုဒ်ကိုရင်းနေရအောင်ပို့ချင်နေတာလားလမ်းကျုံဝင်လာသူတယောက်ကိုရင်းနှီးစွာဖိတ်ခေါ်နေတာလားသူမငေးကြည့်နေမိသည်မတွေ့ရတာခုနှစ်ရက်တောင်ရှိပြီနော်မမြင်ရပါပဲတွေးဆမှုကိုတာယာနေတော့သူတယောက်လို့သူနှုတ်ဖြာမှစကားတန်းအိမ်မက်ထဲမှာတွေ့ဘူးတဲ့အာယုံခံစားမှုကိုခြေကုံလက်ပံကြသည့်အထိလွမ်းဆွနေသည်လို့ရံဖန်ရံခါ၌အကြာကြီးစွန့်ခွာခြင်းကပူ၍တံပိုးရှိနေသည်ဝင်လာခဲ့ပါဂျူလီယာလှိုင်းဖိတ်ခေါ်တန်းနေသူခြေကိုဖြွားနေရင်အတွင်းသို့ဝင်မိသည်နောက်သူနဲ့မျက်နှာချင်းစာညီပါထိုင်ကုန်တစ်ခုမှာထိုင်မိသည်သူမျက်နှာကိုကြည့်ရတာရွှင်လန်းနေသည်ရောပြောရင်ယုံလားမသိဘူးသူ့ဘာသာသူပြောပြီးပြုံးနေသည်အချိန်နဲ့အမျှသတိရနေတာဂျူလီယာလှိုင်းသူမပင်ရှက်ကိုရှက်ကန်းနဲ့ခေါင်းငုပ်မိသည်ကြားချင်သောစကားလားကြားတင်သောစကားတန်လာသူမဝေခွဲမိတပတ်တွင်ပဲတွေသွားသေးလဲဂျူလီယာလှိုင်းဟင်းဘယ်မှမသွားပါဘူးအိမ်မှာပဲကျွန်တော်ကိုရောသတိရသေးလားဟင်းအိုးအဖေခက်သောစကားအဘယ်ကြောင့်တန်တချင်းကိုငမုံတောင့်တနေသည်လို့ဖြစ်နေမှမသိအတိတ်ဘက်ကိုမရှင်းလင်း၍နောက်တစ်ခါပြန်ဖတ်ရတော့ကြပြတပုတ်လိုတော့ဖြစ်နေသည်အလိုလိုနေရင်မနေတတ်မထိုင်တတ်ဖြစ်နေမိတော့ဤထို့ကြောင့်ဟိုဟိုလေလှိုင်းရဲ့အယုတ်ကလေးရပြီလားလို့အဲ့ဒါသူ့မျက်နှာမှာချက်ချင်းအယောင်ပြောင်းသွားသည်အဲ့ဒါကြောင့်များရောက်လာတာလားဂျူလီယာလှိုင်းသူမဘာမှပြန်မပြောမိသူကသာကောင်းချင်းချင်းညိတ်လို့ရင်ကျွန်တော်ကိုယ်တိုင်စိတ်ကူးရင်လွန်သွားတာပဲဂျူလီယာလှိုင်းပြောရန်စကားတို့ပျောက်ဆုံးနေသည်အမှန်ကိုဝန်ခံရမှာလားဒီတိုင်းဆက်နေရမှာလားမသိထို့ကြောင့်အယုတ်ကလေးတယုတ်တောင်မပြည့်ပြတ်ဘဲနဲ့ဘယ်လိုလုပ်ယုံကြည်ရမှလည်းကိုမင်းညူသူမျက်နှာယုံကြည်တည်သွားသည်ပြီးမှအတွေ့တွေမှားနေတာပဲဂျူလီယာလှိုင်းသိချင်ကျွန်တော်နဲ့ခဏလိုက်ခဲ့ပါသူကဒုချောင်းလေးထောက်ရင်ထောက်ရင်တနည်းအားသို့ဦးဆောင်သွားသည်သူမကအနောက်မှလိုင်း၍အခန်းတစ်ခုရှိတွင်သူခြေလမ်းရပ်လိုက်သည်သူမကသာဘာမှမသိပဲယင်တထိတ်ထိတ်နဲ့တကားကိုတုံဖွင့်လိုက်သည်ဝင်ခဲ့ပါဂျူလီယာလှိုင်းအခန်းတွင်ဝင်လိုက်တော့လဲအမှောင်ကသာမြင်နေရသည်ဘာမှမသေးခွဲသူနေရမှမိကလုတခုကိုစမ်းလိုက်သည်ကြည်စမ်းမှဂျူလီယာလှိုင်းဖြတ်ကနေမြင်လိုက်ရသောလေးချင်းမှုထို့တူအိုးအခန်းတွင်မြင်လိုက်ရသည်များကကိုမျက်လုံးပင်ကိုမယုံနိုင်အောင်ဖြစ်သွားရသည်ဟဲနေရာတိုင်းနေရာတိုင်း၌ဘဝပညာနှင့်ဖန်ဆင်းထားသောပုံတူအယုတ်များဟဲအရွယ်ဆုံးပုံစံကအနှံ့ပြသူအာတင်ရမဆုံးဖြစ်နေမိသည်ဒီလောက်များသောအယုတ်များကိုသူဘယ်သို့
ဖန်တီခဲ့သည်ကိုမခံမှန်းနိုင်တော့ရုပ်ပုံများကသူနှင့်တထက်တဲ့ဒုတိယအပြင်ပြုံးနေသည့်ပုံရည်နေသည့်ပုံမဲ့နေသည့်ပုံပုံစံမျိုးမျိုးသူအံ့အားသင့်ရင်ရက်ငင်းနေမိသည်ကျွန်တော်ရဲ့ဆွဲလမ်းမှုကိုမြင်မိလားဂျူလီယာလိုင်းသူ၏အတန်းသူမကအံ့အားသင့်စွာလက်ညှိုးညွှန်ရင်အယုတ်တွေကအများကြီးသူ့ထံမှအသက်ပြင်ခြာတန်းဟုတ်တယ်ဂျူလီယာလိုင်းကျွန်တော်နေ့တစ်နေ့မှာဂျူလီယာလိုင်းရဲ့မျက်နှာကိုစမ်းသပ်မိနေတယ်လဲဆိုတာကျွန်တော်ကိုယ်တိုင်မခန့်မှန်းနိုင်လောက်အောင်ပါပဲဂျူလီယာလိုင်းအိုးရေရောင်ကန်းကန်းနဲ့ကိုမျက်နှာကိုပင်ပြန်စမ်းမိရသည်သူကအတန်တုံ့ပြန်စွာနဲ့လိုချင်တဲ့အရုပ်ကိုယူသွားပါတော့ဂျူလီယာလိုင်းရှင်အံ့အသင့်ပြီးသူ့ဖက်ပြန်လဲကြည့်မိသည်ကြည့်နေနေအလိုလိုမျက်ရည်ရေဝဲနေမိသည်ဘာကြောင့်လဲမသိတော့ဘာကြောင့်ဒီရုပ်တွေမပေးခဲ့တာလဲကိုမင်းညိုသူတစ်ဖက်လှည့်သွားသည်ပြီးမှအပြစ်တရင်လဲခံရမှာပဲဂျူလီယာလိုင်းအလိုလိုနေရင်ခြေလှမ်းများကသူ့အနီးတိုကပ်သွားမိသည်ဂျူလီယာလိုင်းကျွန်တော်စီမလာတော့မှဆိုလိုပါမရည်ရွယ်ပါပဲရေးသွားပြီးသူ့နောက်ကျော်ပြေဖက်မိသွားသည်လက်များကလွတ်သွားမိဆို၍တင်းကျပ်စွာဂျူလီယာလိုင်းသူ့လက်များကသူမပေါ်မြင်သာစွာကြာရောက်လာသည်တာနာပြောဖွဲ့သောတေးသင်းများကိုခတ်ဝေးမှကြာလိုက်ရသလိုမချင်မရဲဖြစ်နေသည်ပြတင်းတကားကိုတွန်းခွင့်လိုက်တိုင်းခတ်ဝေးမှတာနေသောလာမင်းကိုမြင်တိုင်းကြီးညူရသလိုမျိုးကလေးငယ်တယောက်၏ရေတံကိုကြာရောက်၍ဂျင်းနဲ့နေသိမှုကိုဖြစ်ပေါ်စေသလိုမျိုးကိုယ်တိုင်လည်းရေမောကြည့်ချင်နေမိသည်လူကြီးတိတ်သောကန်းချီတစ်ခုတွင်ရင်းကျက်မှုများခိတခွာချ၍အလွန်စိတ်များဖဲထုတ်ထားပြီးကျင်းမြောင်းစွာရက်တီနေမိကြသည်တယောက်မျက်နှာတယောက်ပြန်ကြည့်ရင်ဖွဲမိလိုတက်ပြင်းများဖြစ်သာတနေ့ကုန်အောင်အသေးအတန်ရှာဖွေနေမိကြသည်မျက်နှာပေါ်မှာခဏရွေ့လျားနေသောသူ၏လက်ကလေးနုပညာတစ်ခုအတွက်လားဒါမှမဟုတ်ချစ်ခင်နှစ်သက်မှုအတွက်လားကံမပေါ်တည်ရည်ပြေးလွှားနေသောသမင်တစ်ကောင်လိုအချိန်ကလင်းမြန်စွာကုန်ဆုံးစေသည်ရောလူသူမင်းဤသောတော်နဲ့ကြီးရဲ့လမ်းပြောက်သလိုအချိန်တွေကလေမြန်စွာပျောက်ဆုံးကုန်၏ဘယ်ချိန်ကဘလို့ဝင်ရောက်လာမှန်းမသိသောအချစ်စိတ်ကနေရအနှံ့ရောထွေးနေသည်တင်ကြတာများဖြင့်ပြည့်နေနေသောကဘာကြီးကလည်းချစ်ချင်းတင်ကြတာပါမှပုံမပြည့်စုံစေကြောင်းသိလိုက်ရပါသည်တနေ့ရက်မှရက်စက်တက်ထုတ်လွှတ်လိုက်သလိုခဏအတွင်းတစ်ချိန်တွင်ဒပြိုင်ညံ့၌ဓာတ်လိုက်ခံရသလိုခံစားနေရမိသည်ဂျူလီယာလိုင်းတချိန်နဲ့တပြိုင်နဲ့ဖြစ်ပေါ်လာသောချစ်ရှင်တရားအားယုံကြည်ပါ၏တချိန်နဲ့တပြိုင်နဲ့ဖြစ်ပေါ်လာသောစိတ်ဝင်မှုတစ်ခုကိုတဘွားစားဖြစ်ယုံကြည်ပါသည်မျက်လုံးနဲ့မြင်ရသည်မဟုတ်ဘဲနှလုံးသားနဲ့တွေ့နေရသောမေတ္တာတရားအားလည်းအလေးအနက်ဖြစ်ကြောင်းတန်နိဒံပြုပါသည်ဂျူလီယာလိုင်းတဘွားတွင်တစ်ခါလောက်သာချစ်ဖူးပါ၏ထိုချစ်ကိုဖွဲ့ဆိုထားသောအရာမှာအပြစ်ကင်းသည့်ချစ်ချင်းအလင်ကဒုံညင်းစွာရေရွတ်လိုက်သောဒေသန်၌ချစ်ချင်းတို့ပြည့်နှက်နေပါသည်ကျွန်တော်တို့နှင့်ဝေယာ၌တည်ရှိနေသောညာမေတ္တာတရားဖြင့်ကြားနိုင်လိမ့်မည်ဟုယုံကြည်မိပါသည်စိတ်ချင်းဆက်နွယ်မှုနှင့်ညီတွားသောစကားကြားနိုင်လိမ့်မည်ဟုယုံကြည်ပါသည်တာမန်နေနှင့်ပြောသောစကားလေးလူကြားပျောက်ကွယ်သွားနိုင်ပါသည်သို့သောချစ်ချင်းဖြင့်ဆိုသောစကားကချစ်သူနာစီဒေဆောင်သွားလိမ့်မည်ဟုယုံကြည်ပါ၏ထိုဒေသန်သည်ငိုကြီးတံဖြစ်ခဲ့လင်မယ်မွေခင်စားကလေးငယ်၏ငိုတံကိုမိခင်အားခွန်အားဖြစ်စေသလိုကြည်ညူးမှုဖြစ်စေသလိုဖြစ်နိုင်လိမ့်မည်ဟုယုံကြည်ပါသည်ထိုဒေသန်၌ပါသောငိုကြီးတံပင်ဂျာနာသူအတွက်နွမ်းလျှသွားစေခြင်းမဖြစ်ပေါ်စေခြင်းပဲအင်အားတရက်သာဖြစ်စေလိုပါသည်ဤဒီကချစ်တတ်သူတိုင်း၏လူအင်ဆန္ဒပင်ကျေပြန်တော့မိုးကောင်းငင်ကိုမော်ကြည့်ရင်ချစ်သူလူအချိန်ကုန်မြန်နေ၏တယောက်ကမိုးကောင်းငင်အကြောင်းကိုမော်ကြည့်၍ရှင်းပြရင်တယောက်ကစိတ်ကူးနဲ့မြင်ယောင်နေရှာသည်မြင်ယောင်ကတော့တိတ်မတောက်ပါဘူးကိုမင်းညိုရဲ့တိမ်တွေကအုံသွားတော့လေသူခမအပူရုပ်တော့ဟန်မလို့နိုင်ရှာဘူးမင်းညိုကရဲနေရှာသည်ဟောဟိုနာလေးကငှက်တွေပြန်လာတယ်ဗျိုင်းတွေထင်ပါရဲ့လေပင်ရှိရှိနဲ့မင်းညိုဤတွေ့တဲ့ဗျိုင်းတုပ်မြင်အောင်နေ၏ဆယ်ကောင်ဆယ်နှစ်ကောင်
ဟောနှကောင်ကခွဲထွက်သွားပြီ။သူတို့ကချစ်သူတွေထင်တယ်။မင်းညိုကဟဲပပဲရေလိုက်သည်။ဒါကိုဂျူလီယာနိုင်ကဗာရတာလေ။မင်းညိုကအရေရက်လိုက်ပြီးပြုံးဟန်ပြန်။နှကောင်နဲ့ထွက်သွားတိုင်းချစ်သူလား။တာမီဖြစ်နေအောင်မယ်။ဂျူလီယာနိုင်မျက်မှောင်ကျုံရင်မဖြစ်နိုင်ဘူး။ချစ်သူတွေပဲဖြစ်လိမ့်မယ်။ဟောတွေ့လား။ခုနကကတိယုံမှာသွားနာနေပြီ။ဟဲတကောင်ကအစာချပေးတယ်တော့တွေ့လားချစ်သူတွေပါဆိုဂျူလီယာလိုင်ပြောသည်များမင်းညိုကပြုံး၍နားထောင်သည်အတန်ကြာမှဂျူလီယာလိုင်သူမမင်းညိုကိုဝေးကြည့်သည်မြင်ရတဲ့မြင်ကွင်းကတိတ်လှတာပဲလားသူမပြုံးလိုက်သည်ပြီးမှချစ်ချင်းတရားနဲ့ကြည့်ရင်အရာရာလှတယ်လေကိုမင်းညိုရောဘာမှအဖြေမပေးပဲမင်းညိုရဲ့နေသည်ကိုမင်းညိုသူဝေးကြည့်သည်စိတ်ကူးနေတာမြင်နေရဖို့တခါတလေမျက်လုံးပြန်မြင်ခြင်းစိတ်မရှိဘူးလားပြုံးရနေသောမင်းညိုမျက်နှာတည်သွားသည်ခပ်ဝေးမှမြင်ကွင်းများကိုစိတ်ကူးနဲ့ပုံဖော်နေဟန်အတန်ကြာမှတပြင်းချပြီးအရင်ကတော့အဲ့ဒီစိတ်ကူးမျိုးမရှိတော့ပါဘူးမိဘနှစ်ပါးလုံးမရှိတော့လို့ပါဂျူလီယာလိုင်မင်းညိုကိုငေးကြည့်နေသည်အခုတော့ပြန်မြင်ခြင်းမိတယ်သူမ၏ဆန်ရွှဲစားများလေတယ်လွံ့မြော်နေသည်သူမမျက်လုံးများကမင်းညိုကိုမြင်လျက်ဂျူလီယာလှိုင်ကိုမြင်ချင်လို့လေ။အိုးလေပြေကခတ်အေးအေးလေးလာတိုက်ခတ်နေပါသည်ဘာမှမမြင်ရပါပဲမျက်စိစံသက်ကရိယာများတစ်ခုပြီးတစ်ခုမျက်နာသို့လာတက်နေသည်ဟုထင်ရသည်မျက်လုံးကိုဖြဲ၍စူးချသောအလင်းရောင်များဖြင့်ထိုးကြည့်ကြသည်အလင်းရောင်တစ်ခုမြင်လာကိုမင်းညိုသူတက်ပြင်းချရင်အလင်းအောင်တစ်ခုလို့တော့ခံစားရပါလေဒေါက်တာပစ္စည်းများဒိန်တန်စကားစံတော့မကြရကွန်ပျူတာထဲမှာစာရွက်များထွက်လာသည့်အတန်များအတန်ကြာမှကန့်ကောင်းတဲ့ကိုမီညိုဗျာဆရာဝန်ဤစကားများခမရမျက်လုံးကူးလိုက်ရင်ပြန်ကောင်းနိုင်နေဟာတကယ်လားဗျာသူဤအလော်တကြီးအမေဆရာဝန်ဤတက်ပြင်းချတယ်ဒါပေမဲ့ကိုမီညိုသူဆောင်စကားကိုတထိတ်ထိတ်နဲ့နားဆိုင်နေသည်မျက်ကြည်လွှာအလူရှင်လိုတယ်ဗျာဆောင်စကားကသူ့ကိုယ်သူအမှောင်နဲ့ပြန်ရောက်သွားတယ်လို့ခံစားရသည်တနေ့ကုံအောင်တယောက်တည်းပြင်းကြီးညီငွေစွာဖြတ်တန်နေရသည်ဘက်ကဘလို့ဝင်လာမှမသိတော့တန်တစိတ်တို့တပွေတပိုက်တို့ရင်ထဲမှယုံကန့်ထွက်မသွားအောင်ထိန်းသိမ်းထားရသည်တခါတရံ၌တယောက်တည်းအပြေးသွားခြင်းစိတ်တို့ချိုးနှိမ်နေရသည်ကလည်းယောဂတခုပင်ငရဲ့သူများနေရောက်တဲ့တဘွားဘာကြောင့်ထူထောင်ခြင်းညမှန်ယခုမှသဘောပေါက်လာတယ်လို့ပုံတရံတခုလုံးမျက်လုံးအောက်ကပျောက်သွားသည်နဲ့အတွေ့ထဲ၌ထတ်တူထတ်မြပုံရိပ်တို့ပြန်ပေါ်လာသည်မှာဘာကြောင့်ရင်မသိနိုင်တော့တေချာတီကတော့တဘွားစာများတခဏအတွင်းပါလာခြင်းပင်ကလင်းကလင်းကလင်းတယ်လီဖုန်းတံဖုန်းကိုသွားမကင်သေးပဲအကြောင်းမဲ့ငေးကြည့်နေမိသည်ကလင်းကလင်းကလင်းဒရီစီမပင်ဖြစ်ပေလိမ့်မည်နေကောင်းလားထမင်းစားပြီးလားစေတောက်အောင်နော်စသဖြင့်နေစဉ်ကြားနေကြစကားတွေပြောဖို့သာဖြစ်ပေလိမ့်မည်ကလင်းကလင်းကလင်းတယ်လီဖုန်းတံကရက်မသွားသည်ဖုန်းကိုထမကင်လိုက်ပါကအဆက်မပြတ်ညီနေအုံးမိကိုတည်သည်သူမဖြင်းချင်းစွာထရရက်၍တယ်လီဖုန်းစီဖြင်းချင်းစွာလှမ်းသွားမိသည်နော်ဟယ်လိုဂျူလီယာလှိုင်တာရင်းနေလှိုက်ခနဲ့ကြားချင်းနေတော့အတန်ဖြစ်ပါလေအဘဲကြောင့်တုံရင်နေသည်မသိအာတင်၍ကိုမင်းညိုတစ်ဖက်မှအတန်တိတ်နေသည်တစုံတစ်ခုကိုပြောတဲ့မပြောတဲ့စဉ်းစားနေပုံအတန်ကြားမှကျွန်တော်ဆေးရုံသွားပြတယ်ဂျူလီယာလှိုင်သူမဝမ်းသာသွားသည်ဟုတ်လားဆောင်းတွေကဘာတယ်လဲဘာပြောလဲရင်တီချင်းစိမ့်နဲ့အလော်ဒကြီးအမေတစ်ဖက်မှတက်ပြင်းချတဲ့ရင်းနဲ့တထိတ်ထိတ်ဆရာဝန်တွေကပြန်ကောင်းနိုင်နေတဲ့ဟဲဝန်သားစရာဒါဆိုလှိုင်တို့တကယ်တွေ့ရတော့မှာပေါ့နော်သူဤဝန်သားစကားတစ်ဖက်မှအတန်တိတ်သွားသည်အတန်ကြာမှဒါပေမဲ့ကြားချင်းသောစကားများထပ်မကြရသည်မျက်ကြည့်လွှာအလှူရှင်ရှိမှဖြစ်မှာတဲ့ရှင်အံ့အသင့်မှုများကမြတ်ဝန်ကိုလာရိုက်ခတ်သည်။ဘာပြန်ပြောရမှမသိ။ဟုတ်တယ်။မ
မျက်ကြည်လှအလူရှင်ရှိမှပြန်မြင်ရမှာတဲ့တစ်ဖက်ကစကားတန်ကိုရန်ငယ်နဲ့ဆေးရထင်းမပူပါနဲ့မျက်ကြည်လှအလူရှင်ကရှိလာမှာပါသူမဤအာပေးစကားမင်းညို့ဤတပြင်းချတန်ဘလို့ဖြစ်နိုင်မှာလဲလေအတန်တို့ဒိတ်စိတ်သွားသည်ကိုယ့်ရဲ့အမြင်အာရုံကိုတပါးသူကိုအလှူပေးဖို့ဆိုတာသူမမျက်ဝန်းမှာမျက်ရည်တို့ဘိုးဘောက်ဘောက်ကျလာသည်ဝမ်းသာ၍လားဝမ်းနည်း၍လားမသိပြောစရာစကားကလည်းခက်ရောင်ကြတယ်မမှုပါနဲ့ဖြစ်လာမှာပါစိတ်မူပါနဲ့ဖြစ်လာမှာပါတခုနဲ့သာအကြောင်းတွေထန်နေ၏တရိယာချင်းကြတော့ဖုန်းနံကတတိတိဘယ်ချင်းကလေးကဖုန်းလိုက်ကြခဲ့မှမသိသူမဖုန်းကွက်ကိုကရင်တွေ့ဝေနေမိသည်မျက်နှာပေါ်ကမျက်ရည်များကလည်းဆက်စည်းနေစေနောက်သူမဖုန်းနံပါတ်များကိုနှိပ်လိုက်သည်ပြီးနောက်ဟယ်လိုသူမစကားတန်တို့ဝေဝဲနေသည်သူပြောသောစကားသူကိုယ်တိုင်ပင်ပြန်ကြားရလာမသိမျက်ရည်များနဲ့ဆိုနေတော့မလိုအပ်ပါပဲတန်စင်မဟုတ်သောစံနေရာခလုတ်များကိုရှောင်းနေနေမိသည်နားရဲတွင်လည်းတာယာနာပြောပွဲမဖြစ်တော့ကလောင်ကလင်အတံများကိုသာနားဆိုင်နေမိသည်စိတ်ခဏိုက်လည်းဘာတွေရှုပ်နေမှမသိဆုံးရှုံးမှုများလက်လျှော့ခြင်းများကလူကိုလေးလံနေစေသည်တခါကထိမှတ်ထားသောအမှန်တရားမှာယခုတော့အမှားဖြစ်၍ယူကျုံမရနာကျင်ခြင်းများလားဒီလိုမျောလင်းချက်တွေသာရှိခဲ့ရင်ဆိုတော့အတွေ့များဝင်လာတိုင်းမလို့အပ်ပါပဲဇန်နီယာခလုတ်ကိုခက်ကြံကြံနှိမ့်ရင်မိသည်ရခင်ကစိတ်ကူရမြင်နေရသောတာယာချင်းကသာအမှန်ဆုံးအလတရားဟုထင်မှတ်နေခဲ့သည်မှာယခုတော့မှားခဲ့လေပြီပြင်မရနိုင်သောတဖန်မရနိုင်သောပိုင်ဆိုင်ခြင်းဟုတွေးလိုက်မိတိုင်းဇန်နီယာတန်များပုံ၍ကျေလောင်နေသည်Clean, clean, clean. Clean, clean, clean. စိတ်ရှုပ်ထွေးနေသည့်ကြာဖုန်းသံကြီးလာ၍ပို၍စိတ်ညစ်သွားသည်။ဇန်နီယာတန်ကိုရက်၍ဖုန်းသံကြီးအားဖြင့်အလိုလိုနားဆွင့်မိသည်။ဖုန်းမိတယ်မကြောက်ဘူးလား။ကြောက်ပြီမို့အံ့အားတင့်နေရ၏။ Clean, clean, clean. အဆက်မပြတ်မြည်နေသောတယ်လီဖုန်းသံ။သူနားဆွင့်နေတော့ဂျူလီယာလှိုင်လာရင်းနှံထိတ်ကနေ။သို့သောဂျူလီယာလှိုင်၏ဖုန်းဆက်တတ်သောအကျင့်ကိုသိ၍စိတ်လျှော့လိုက်ရသည်ကလင်းကလင်းကလင်းဖုန်းသံနှင့်အတူတခြားခြားပြေးလာသောခြေတံနောက်တယ်လီဖုန်းကိုကောက်ကင်လိုက်တော်တံဟယ်လိုဥအောင်ဤစကားတံဟုတ်ပါရဲ့ခင်ဗျာသူနာဆွင့်နေတော့ဟုတ်ကဲ့ခေါ်ပြရမလားခင်ဗျာသူဧကန်ထဲမှာပဲရှိနေပါလေဘယ်သူမှဘယ်ကမှလည်းမသိဟုတ်ဟုတ်ကဲ့ပါကျွန်တော်ကိုမှားထားရင်လည်းရပါလေတဖက်မှစကားတံကိုသူမဝေခွန်နိုင်တေချာရာကသူ့ကိုဖုန်းဆက်တာဘာလို့လဲဆိုသည်ပင်မသိဟုတ်လားဟုတ်ကဲ့ကျွန်တော်ပြောပြလိုက်ပါမယ်ယေရှုယေရှုပါပဲခင်ဗျာဥရောဟိတံမှာဝန်တာနေပြီဖြစ်ကြောင်းသူရိပ်မိသည်ယေရှုပါပဲခင်ဗျာတယ်လီဖုန်းပြန်ချလိုက်တဲ့ကြာရသည်နောက်မှဆရာသူဘာမှပြန်မပြောဘဲနားဆွင့်နေမိသည်မျက်ကြည့်လွာအလူရှင်ရပြီတဲ့ဆရာဟာသူထိတ်ကနေဝမ်းသာသွားသည်ဂျူလီယာလှိုင်ဂီတာတန်ခတ်တူတူလေးကြားနေရသည်ထုံးစံတိုင်းသူတို့အီဝေယနာကလေးကလေပြည်လေးပန်းရံကလေးများနဲ့ရင်ရွယ်နေသည်ထိုပန်းရံလေးများ၏ပိုင်ရှင်ကိုသူသိသည်အဲ့ဒါပါပဲဂျူလီယာလှိုင်တစ်ဖက်မှတုံ့ပြန်တယ်မကြားရဂီတာတန်ကသာလှိုင်မောဖွယ်ကြာနေရသည်ကိုဘလို့ဆုံးဖြတ်မှမသိဘူးဂျူလီယာလှိုင်သူ့တန်နဲ့ဂီတာတန်ကသာပတ်ဝန်းကျင်ကိုရင်ွယ်နေသည်မျက်ကြည်လွာလှူခဲ့အလှရှင်ကအသက်ရှင်နေသေးတယ်အသက်ရှင်နေသေးတယ်ဆိုတာပဲဂီတာတန်ရုတ်တရက်ဒိတ်ဆိတ်သွားသည်ဘာကြောင့်ဒီတန်ကတပိုင်းတစားနဲ့ရက်တန့်သွားသည်တော့မသိသူကသာတက်ပြင်းချ၍သူကလည်းကုမရတဲ့ယောဂနဲ့မို့နောက်ဆုံးရက်ကိုစောင့်နေတာတဲ့တပြင်းချတန်လိုလိုရှိုက်တန်လိုလိုတစ်ချက်ကြားလိုက်ရသည်တယောက်တော်သူဆုံးရှုံးမှုနဲ့ရလိုက်တဲ့အလင်းရောင်ကိုကိုရယူတင်သလားဂျူလီယန်နိုင်အတန်တို့တိတ်ဆိတ်နေသည်တခါတရံ၌ပန်းရံကလေးမှာတပြင်းချတန်လိုလိုရှိုက်တန်လိုလိုကြားနေရသည်ကိုတော့သတိထားမိသလိုကိုကိုဆုံးဖြတ်ပေးပါဦးဂျူလီယန်နိုင်ဘာတန်ကိုမှဆက်မကြရကစုံတစ်ခုကိုတွေးနေတာလားဒါမှမဟုတ်
အဖြစ်မပေးချင်၍ငြိမ်သက်နေသည်လားသူမသိ။ရှိုက်တန်လိုသာတစုံတစကြားနေရသည်။ရေတိသွားသောပန်းရနံကပို၍မှွေပြန့်လာတယောင်သူပန်းရနံကိုတပွေတပတ်ယူရှိုက်ပြစ်လိုက်သည်။အယယာကကံတရားပါပဲကိုမင်းညို။သူမအတန်ကတုံရင်နေသလိုဒုတိမဟုတ်အာတင်း၍ပြောနေရသည်လားသူမသိ။စိတ်ဝင်စားနာဆွင့်နေမိသည်။သူ့အတွက်မလိုအပ်တော့တာကိုလိုအပ်သူအတွက်ပေးခဲ့တာပဲမဟုတ်လား။အဝတ်အထည်အသုံးဆောင်ပစ္စည်းမဟုတ်ဘူးဂျူလီယာလိုက်။ဒါဟာလူခန္ဓာ။လေပြည်ကဟုတ်ကနေဖြတ်တိုက်သွားသလိုသူ့စကားသံကတင်းမာသွားသည်။တိရွတ်မြည်တမ်းတဟဲဟဲကြားလိုက်ရ၏။ပတ်ဝန်းကျင်က၆ချပွဲတိတ်ဆိတ်နေစေ။အဲ့ဒီလိုလဲမတွက်ပါနဲ့ကိုမင်းမျိုးဘလို့ဒီမစကားကြောင့်သူအံ့အသင့်သွားရသည်တယောက်သောသူရဲ့နောက်ဆုံးဆန္ဒကိုကိုမင်းညိုဖြည့်စီပေးတင်ပါတယ်ဗျာထင်မှတ်မထားသောစကားကြောင့်သူထိတိတ်ပြပြဖြစ်သွားမိသည်သူတကားမှမစင်စားဘူးသောစကားသူတကားမှမတွေ့ဘူးသောညီငွေတခုသူဂျူလီယာလှိုင်ဘက်အလန့်တရားအလန့်တရားပြန်ကြည့်မိသည်ဒီမ၏စကားမှန်သလားမှန်သလားသူမတွေ့တတ်တော့တယောက်တော့သူရဲ့နောက်ဆုံးဆန္ဒဘာတဘောလေဤများလောက်ကြီးမားသောပေးဆက်မှုကညီလူမျိုးတွေရှိနိုင်သည်လေအဘယ်ကြောင့်နောက်ဆုံးဆန္ဒအဖြစ်ဤရာကိုတောင်းဆိုနေသည်လဲသူမဝေခွဲနိုင်တွေးရင်ကောင်းရှုပ်လာသည်မှန်တရားကိုသူမတွေးထို့ကြောင့်တပြင်းချ၍သာအေးလေဒါဆိုလဲလှူရှင်နေတော့သူရဲ့နောက်ဆုံးခီးမှာတစ်ခါလောက်တော့တွေးရှင်ပါသေးတယ်မလိုပါဘူးကိုမင်းမျိုးပြသူစံစံစကားများနဲ့ဒီညသူကိုအာတင်းစေပါသည်တုံရင်စွာကြားလိုက်ရသောစကားသံများသူရဲ့နောက်ဆုံးခီးဆိုပေမဲ့သူရဲ့အမြင်အာရုံကကိုမင်းညုံနဲ့အတူဆက်လက်ရှင်သန်နေမှာပါပဲညသည်ပို၍အေးစိတ်လာသည်သူမအတန်ကဧကွယ်လာသည်ယောင်အဲ့ဒီအတွက်သူကတော့ဂျေစုတင်မှာပါကိုမင်းညုံဂျေစုတင်နေမှာပါရှိုက်တန်တက်တက်နာရီပက်တင်ထနေ၏ဂျူလီယာလိုင်သူ၏အလန့်တကြားခေါ်သံလှိုင်အိတ်တော့မဲ့ကိုမင်းညိုဂုဏ်ပြေးသွားသောခြေတံတို့သူတယောက်တည်းအမောင်တုကိုယုံထွက်ဖို့အထက်ထက်ကာယံထားတဲ့နေ့နဲ့ညတွေတည်းငါရဲ့စံမြတန်ကတောင်းမှကပ်ပါကောင်းလို့ညှိနေတယ်ပြတင်းမအကုန်ဖွင့်ပြပြီးရတော့အလင်းရောက်မရတဲ့ဘဝရည်စူနေတဲ့မိကျေးဆန်လို့လိုအပ်လို့ချစ်လေလုံးမပါလေဖြစ်နေလေရဲ့အဖြစ်ကနေရောင်လိုချင်လို့ရေလောင်းနေရတယ်လို့မျိုးမလက်မကန်အကွာဝေးကတော့မိုင်ထောင်ချီနေမှဖြင့်တက်ပြင်းတပြက်ကွာအကွာဝေးဆိုတာစဉ်းစားကြည့်ဂျူလီယာလှိုင်ညနေခင်းတိုင်းကလှမ်းခေါ်ချင်နေမိတယ်ခဏကလေးတွေးဆုံခိုင်းမှကိုကိုတဒနာကိုပြန်ကျက်နေရတယ်လို့မျိုးအလွတ်ရနေမိရဲ့ဘဝဆိုတာပျော်စရာမရှိရင်မောစရာရှိကြတာပဲလေအရင်တုန်းကတော့ကိုပြေးတဲ့နောက်လာမင်ကြီးလိုက်ရတယ်လို့ထင်ခဲ့တာအခုတော့ကိုကအစွမ်းကုန်ပြေးလိုက်တာတော့လာမင်ကြီးကဝေဝေသွားတော့ဂျူလီယာလိုင်းကန်တရားတရားပေါ်ကခုန်ချပြရစီမြစ်တာတရားတို့ဖြစ်တာစောင့်ကြိုဖန်လှဲ့ပါကန်တရား၏ကံမပေါ်သူတို့နှစ်ဦးရက်နေမိကြသည်အလင်းအောင်များနဲ့မှောင်များကတခုနဲ့သူတို့ကိုဖြတ်တိုက်နေကြ၏သူတို့အချင်းချင်းထိတွေ့ကတချို့ကတောက်လောင်၍တချို့ကငြိမ်ရကြသည်လူကမလှုပ်ပဲလေပြည်ကလှုပ်နေ၏ဆောင်ကမနှက်ဖန်ဆေးကိုစားတတ်ဖို့ပြောတဲ့ဂျူလီယာလိုင်ပူလောင်ချင်းကိုပါလောင်ကျွမ်းသွားစေနိုင်သောအပူမီးများနဲ့ငြိမ်သက်နေရသည်မှလည်းအပြစ်ပေးထားခြင်းတမျိုးလိုဆေးရုံတက်ချိန်တောက်လျှောက်တော့ဂျူလီယာလိုင်နဲ့တွေ့ဖြစ်မှာမဟုတ်ဘူးထင်တယ်နော်မလက်မကန်ကွာဝေးမှာမြတ်တောင်လေးပြေုံနဲ့မြင်နေရတော့နေထားတွေ့ရမှာပါလှိုင်လာခဲ့မယ်လေတကယ်ပြောရလားရင်တကယ်ပြောရလားသူဤဝန်တာစိတ်နဲ့အလော်တကြီးအမေနှလုံးခုန်တမ်းမင်းကြားနေရတော့တော့အနေထားမှာသူမကတကယ်ပြောရပါလှိုင်လေဆေးဥမာနေတိုင်းရှိချင်ရှိနေမှာဝန်တာလိုက်တာလှိုင်ရဲ့ကိုဆူနေတဲ့အတေးကိုပြန်တာယာနေရတဲ့ဖက်ကလေးလိုပါပဲသူတို့ရက်နေတဲ့ကံတရားကံမဟာလေကောင်းကင်ဘုံနဲ့ပုံမူနီးကပ်သွားတယ်လို့လက်တကံကကျေစုံကိုဖန်ဆုပ်ရမိမလို့
ခဏတော့သာယာပါရဲ့။အော်ဘွားဆိုတာတခါတော့ငွေသွင်းကတ်လို့တခါငွေသွင်းထားပြီးဖြည်းဖြည်းချင်းထုတ်ယူကုန်သွားတဲ့လိုမျိုးအချိန်တွေနည်းနည်းလာတယ်လေ။ခမည်းတော်မြင့်ကြီးလွာလူမဲ့လူရှင်ကလည်းဒီနေ့ဆေးရုံတက်ရတယ်ကိုမင်းညို့။အဲဒါကြောင့်ခမည်းတော်ဆေးရုံကျူတက်ခိုင်းရတာပါ။တက်ပြင်းချမိသည်။ရင်ထဲမှာတော့မကောင်းတပါးသူမလိုအပ်တော့သောပစ္စည်းဖြစ်တော်ညာလဲအသက်ရှင်လျက်ရှိနေသည်မို့သူ့ရင်ထဲခံစားရခဲ့နေသည်။အေးဗျာဖြစ်နိုင်ကျွန်တော်ကိုမြင့်ကြီးလွာလှူတဲ့အလှရှင်ကိုကျွန်တော်တစ်ခါတော့တွေ့ချင်တယ်။အဲ့ဒါကိုစီစဉ်ပေးလို့ရမလားဆရာ။တစ်ဖက်မှာတက်ပြင်းချတဲ့ကြာရသည်။အတန်ကြာမှပြောစရာပဲယူပါကိုမင်းမျိုးဝမ်းနည်းစရာတွေမကြုံချင်ပါနဲ့။ဒါဖြစ်လေအလှရှင်ကအမျိုးသားလားအမျိုးသမီးလားပဲသိပြရစီ။တစ်ဖက်မှာစကားတန်းတိတ်သွား၏ပြောတဲ့မပြောတဲ့စဉ်းစားနေပုံထုကနာ၌ဒူးဝင်လာသောရေနံတစ်ခုသူနှင့်အမျက်တစေရင်မာနေသောဗန်းမွင့်လေးဂျူလီယာ၌ဘယ်ချိန်မှမဆိုသူ့ကိုရင်ခုန်စေသောရေနံလေးသူထိတ်ကနေဝမ်းသာသွားသည်ကဲအနာယူအောင်ကိုမင်းညိုနှုတ်ဆက်စကားနှင့်အတူထွက်သွားသောခြေတံများနောက်ခံနေသူမဟုတ်ရင်ဝင်နဲ့တုံးဝင်လာသောခြေတံသူတုံ့ရင်စွာဖြင့်သတိရနေသောအရာတို့ပျောက်ဆုံးကုန်၏ဂျူလီယာ၌ကိုကိုလာကြည့်ကြလာဟင်နမေနာကခုန်လေးစီဝင်ထိုင်လိုက်သည်ထင်နောက်သူ့လက်ကလေးကိုဖောက်ဖောက်လေးအုပ်မူထား၏လာကြည့်တာမဟုတ်ပါကိုမင်းညိုလာဆောင်လျှောက်တာပါဘာရမဟုတ်နေရောက်သားရေဖြစ်ကြသည်အတန်ကြာမှနင်းချင်လိုက်တာဂျူလီယာ၌ရဲ့ကိုစောင့်တော့မစောင့်နိုင်တော့ဘူး။အဲတဖက်လူကိုလည်းအာနာပါရဲ့။သူမဤတက်ပြင်းခြာတဲ့ဆုပ်ကိုက်ထားသောလက်ကလေးပြန်ခွာသွားသည်။စိတ်မကောင်းမှုဖြစ်ပါနဲ့ကိုမင်းညို့။အရရာကကံရောက်ဖြစ်လာကြတာပါပဲ။သူမအတန်ကဒူလိုရဲရဲလေး။သူပြုံးလိုက်ပြီ။အမြဲကြားနေရသောစကား။ဘာပဲဖြစ်ဖြစ်ဂျူလီယာလှိုင်ကိုတော့ရင်ခွင်ရတော့မှာပေါ့နော်။သူမထံမှတုံ့ပြန်တယ်မကြားရ။အတွေ့ထဲမှာသာမြင်အောင်ကြည့်မိသည်ဆေးရုံပေါ်မှာဘလို့နေသေးလဲဟင်အင်းဆေးတွေတောက်နေရတာပဲပင်မနဲ့အဲဆေးတွေကလည်းကောင်းမရဲ့အရင်လိုမဟုတ်တော့ဘူးခေါင်းထဲကြီးကြီးလေးလေးနဲ့အတွေ့တွေတိတ်မများတော့ဘူးတချို့ဆေးချုပ်စရာတွေမေ့ကုန်ပြီတော်ကြလှိုင်းကိုပါမေ့သွားပါအောင်မယ်သူမစကားကြောင့်နှစ်ယောက်သာရေဖြစ်ကြသည်အတန်ကြာမှမေ့စရာလားရေမောချင်းဖြင့်ပြေဆုံးစီသည်အချစ်စိတ်များပြေရှင်လာတော့ကမိသည့်နေရာမဆိုလှပချင်းကိုဖြစ်စေ၏ဘယ်နေရာဘယ်ဒေသမဆိုသူတို့သည်မေတ္တာတရားရှိပါကအေးချမ်းသောနမိတ်ကိုဆောင်စေပေလိမ့်မည်ဟောဒီပြတိမောက်အပြင်မှာဗရောက်ပင်ကြီးတပင်ရှိတဲ့ကိုမင်းညိုရဲ့အဲ့ဒီဗရောက်ပင်မှာဆိုလေနှက်တွေအများကြီးပဲသူပြုံးလိုက်သည်အဲ့ဒီစာမျိုးဖတ်ဘူးလေအဲ့ဒီလူလဲနေရာလဲနိုင်ရောထားကြည့်လိုက်တော့ပြတိမောက်မှာအုံဉဏ်ကြီးပဲရှိနေတာလေ။သူမရေတံတို့တို့ကြာရ၏။ဘီးမမဟုတ်ဘူးခုဟာတကယ်ဗရောက်ပင်ရှိတာ။ဟောကြာလာ။နှစ်ကလေးတို့ရဲ့အတန်။သူပြောသမျှမင်းညိုနာဆွင့်နေမိသည်။စိတ်ထဲမှာလည်းခဝဝေးကနှစ်တန်ကြာနေရတယ်လို့လို့။နှစ်တွေကအများကြီးပဲ။တပင်ကြီးရဲ့အရှိနာမှာနှစ်စာရောင်းတဲ့အသက်ရှိတယ်လေ။မင်းညိုလိုက်လံမြင်အောင်ကြည်သည်။အယယာကိုတတရရရာသီဥတုကအစလေနေသည်ဒါနဲ့ဒီလာရာအဖေရောခွင့်ပြုရလားသူမရေလိုက်လေသလားမသိခွင့်ပြုပါတယ်အဖေကိုယ်တိုင်စိတ်ချလက်ချလာထားထားတာသူကြည်နဲ့နေမိသည်ညီသူကမှချစ်သူကြီးပြင်ပနေလိုစိတ်ရှိကြသည်မဟုတ်ပေဒါဆိုအကြိုက်နေလို့ရမှာပေါ့နော်အင်းအဲ့ဒီလိုတော့လဲရမယ်မထင်ဘူးဂျူလီယာလိုက်စကားကောင်းနေကြစေမင်းကြားလိုက်ရသောအတန်စိန်တစ်ခုသူမျက်မှောင်ကျုံမိသည်ဘသူကသူမနာမည်ခေါ်လိုက်တယ်လေစဉ်းစားနေစမှာအတိတယောက်ပါလှိုင်သွားတော့မယ်နော်သူမကမန်ကရံမင်းဟုတ်ကဲ့လာပါပြီရှင်ထထွက်သွားသောခြေတံများဘာကြောင့်ဂျူလီယာထသွားလဲသူမဝေခွဲနိုင်ဂျူလီယာလိုက်သူမခြေလမ်းများတုံသွားဟန်မနေ့ပြန်ရောလာအောင်မလာရင်ခိတရတော့တိတ်ဆိတ်သွားသည်။နောက်မှ
ကိုမင်းညွန်နဲ့အမြင်ရှိနေမှာပါစကားတန်းနဲ့အတူခြေတံများကဝေ၍သူ၏စိတ်ကူးတွေတွင်ကောင်းငင်အတူရှိနေသည်ထိုကောင်းငင်သည်ပြာလဲနေ၏အမြင့်ပေ1000ကျော်ကပြန်တန်းနေသောလေမော်မှပြန်ငုံကြည့်ရသောကောင်းငင်မျိုးတိမ်တို့ကဖြူဖွေးနေပြီးထိုတိမ်မော်တွင်သူမြင်ချင်နေသောကောင်းမလေးဆော်စားနေသည်တိမ်ဖြူများတွင်ခုံပေါက်ပြေးလွားနေသူကိုတိမ်ဆုံနှင့်လမ်းပေါက်နေသည်ပြပောက်လိုက်သောတိမ်များကဖြင်းင်းစွာသူ့ရင်ဘက်ကိုလာမှန်သည်သူပြုံးလိုက်မိသည်ကောင်းမလေးကသဘောကျစွာရင်မော်လိုကောင်းမလေးကတိမ်တို့နောက်ဝင်ပုံလိုက်သည်သူကိုလိုက်ရှာစေခြင်းသည့်သဘောသူပြေးလွှားရင်လိုက်ရှာမိသည်ဟာသူမှပြေးဝင်သွားသောတိမ်၌နောက်တွင်ရှိမနေတော့အခြားတိမ်၌များစီသူတွန်းတရင်ပြေးဝင်မိသည်သူတွေ့ချင်သောမျက်နှာလေးကိုမတွေ့ရတော့ဆိုရင်ပူပန်စိတ်ကြီးစွာတိမ်၌များကြားအမော်တော်ကိုရှာဖွေမိသည်မတွေ့ရတော့သူမြင်ချင်သောသူပျောက်ခြင်းမလားပျောက်နေပြီသူတိမ်၌များတခုပြီးတခုသို့ဒိုးဝင်ရှာဖွေနေစေသူမကိုမတွေ့ရတော့ဘယ်စီရောက်သွားလဲမသိစိုးရင်ချင်းများစွာဖြင့်သူလမ်းဖြတ်စွာဟော်ဟစ်လိုက်သည်ဂျူလီယန်လိုက်ဟာသူနှုတ်ပြမှအတန်ကြဲကြဲနဲ့သူလမ်းလို့လာမိသည်ထိုတော့မှထိုရမှာအိမ်မက်ဖြစ်နေကြသူတည်သည်ခနာကူကချွေစီများပြန့်နှံ့နေသည်သူရှင်းစွာအင်ကြီးကိုပြန်ဆွဲကြည့်သည်ကိုမင်းညိုဟာနမင်းသားကကြားတော့တန်တခုဂျူလီယာလိုက်သူနာဘယ်ချင်းရောက်နေမှမသိတော့သူဗန်ဝင်လေလှိုင်းလှိုင်းရှိနေတယ်သူ့အလော်ဒကြီးအမေသူမကဒုံညင်းစွာဖြင့်ဒီဘက်ကနေမှလှိုင်းအိတ်နေတာဟာသူအံ့အားတင်သွားသည်ဘယ်ချင်းရှိပြီလဲလှိုင်းဘယ်ချင်းလဲသူမတစုံတစ်ခုကိုဝေးကြည့်နေပုံရသည်ပြီးမှအိတ်ချင်မူတူတန်ဖြင့်အင်းမနဲ့လေးနာရီဟင်အာတင်သွားသည်ဟင်လှိုင်းလှိုင်းမပြတ်ဘူးလားဟင်သူဘာပြန်ပြောရမှမသိတနေ့လုံးတညလုံးသူ့ကိုလာဆောက်နေတာလားသူမဝေခွဲနိုင်ပြန်ဤတော့လေမနဲ့ကြရင်နှုတ်မယ်ဝေခွဲမရချင်များနဲ့သူအိတ်ရပေါ်ပြန်လှဲချလိုက်သည်ကလေးမမကြားနေတော့သူ့လက်ကလေးကိုလက်နဲ့နှွေလေးတစ်ခုလာထိသည် good night เนาะနှုတ်ဆက်စကားမိလို့ဒီများကိုမေးမြန်းချင်တော့လဲတစ်ဖက်မှနှုတ်ဆက်နေသည်မို့ဘာစကားမှမဆိုဖြစ်တော့ဒေချာတီကသူတို့လက်ကလေးတွေကတွဲလျက်ဝေဒနာနဲ့မိကုံများကတည်လျက်နေ့စဉ်ညစဉ်မခွဲတဲ့အတူရှိနေသောချစ်သူကိုမြင်အောင်ချင်ဒီမှာမိသူပြစ်မှမဟုတ်ချစ်ခြင်းကြောင့်ဖြစ်တည်လာသောစိတ်တစ်ခုသာနေ့စဉ်နေ့များရှိနေခြင်းကြောင့်လည်းယူဤသွားခြင်းမရှိတို့၍တို့၍သာတန်ရုံစဉ်ပုံနေမိသည်သူကြားနေသောစကားသံသူလိုချင်သောယဉ်နံတို့ဖြင့်သာသူ၏ခန္ဓာကိုယ်ကိုရစ်တိုင်းနေလေတော့သည်မြင်ချင်လိုက်တာဂျူလီယာလှိုင်းရဲ့ထိုစကားအချိန်မှောင်များဆိုနေမိမှန်လည်းမသိတော့ကိုချစ်တော်သူကိုမြင်ချင်မိသည်ကလည်းအပြစ်တစ်ခုတော့ဟုတ်မိမထင်သူမခဏတာမရှိရင်သူစိတ်ထဲဟာတာတာတခဏအချိန်ကိုပင်ကြာလွန်လှပြီးထင်နေမိတော့သည်တခါတည်း၌လည်းအချိန်ကုန်ခံ၍ဆေးရုံလာဆောင်ပေးနေတော့သူမကိုအာနာမိသည်သို့သောချစ်စိတ်တစ်ခုကလည်းသူမနှင့်မခွဲခွာခြင်းဖြစ်နေမိကိုမင်းညိုတစ်ဖက်ကလေးမှာသူမတက်တောင့်တက်တာလှဲနေသလားမသိသူမအတန်ကဒူဒူရရကလေးဖီကလှိုင်းပုံလေးအမှတ်တရလိုချင်လို့တဲ့သူပြောမိသည်ဟုတ်တာပုံလူများများစွာထုစစ်ထားတော်ညာယနေ့အချိန်ထိပုံလူကိုမတ်နေရသည်ထို့ကြောင့်လူတလောက်ယူပါဂျူလီယာလှိုင်းဟင်းတပုံမဲယူရှင်လာတဲ့သူထမှန်ပြောမိသည်ပြီးမှဒါဖြင့်ဘူခန်လက်တက်ကပုံကိုယူပါဂျူလီယာလှိုင်းဘာလို့သူမ၏တည်ရှင်စိတ်နဲ့အမေသူကပြုံးပြီးအဲ့ဒီယုတ်ကနောက်ဆုံးမှဖန်တီးထားတာလေအဲ့ဒီယုတ်မှာဂျူလီယာလှန်ရဲ့ချစ်ချင်မေတ္တာတွေပါတယ်သူမထံမှတုံ့ပြန်သောရေတံကြားရ၏ဒါဆိုရင်ဂျူလီယာလှန်သူမစကားမဆုံးမီအပြင်ကခေါ်တဲ့တကူသူမလှဲနေရမှာ
ထားလိုက်သလားမသိလှိုင်းသွားတော့မယ်သူမအတန်ကတုံရင်နေတယ်လို့ခပ်ဖွားဖွားခြေတန်လေးသူမမြင်ရပါပဲလိုက်လံငေးကြည့်နေမိ၏ကိုမင်းညိုသူမဤခေါ်တန်းသူပြန်မထူးပဲနေနေမိသည်ဒီတခါကြာလိမ့်မယ်နော်သူပြပြတလဲဖြစ်သွားမိဘလောက်ကြာမှလဲဂျူလီယာလိုင်းသူမတံမှာတက်ပြင်းချာတန်ကြာရည်အတန်ကြာငြိမ်သက်နေဟန်ကြလိမ့်မယ်ကိုမင်းညိုသွားပြီနော်စောင့်နေနေတော့စကားအဆုံးမှာပြေးထွက်သွားတော့ခြေတန်းဂျူလီယာလိုင်းဂျူလီယာလိုင်းသူတန်ကုန်ချစ်အော်မီဒီတုံ့ပြန်တယ်မကြားရဂျူလီယာလိုင်းသူစိတ်လောကြီးစွာကလေးမောမထားလိုက်သည်ဟာဆရာထားလို့မဖြစ်ဘူးသွားလို့မဖြစ်ဘူးဒါမြင့်တန်များဂျူလီယာလိုင်းသူ၏အတန်သာလေလံပြန်လွင့်နေ၏စောင့်နေနေဟူသောစကားကဆောင်နေတယောက်အတွက်ရင်လေးစရာမိသည့်အချိန်ကာလအထိမှမသိမိတို့အကြောင်းရင်းကြောင့်မှမသိရပါပဲမသေးချာမရပဲသုံးနဲ့သုံးနီဆောင်ရတော့ချစ်သူကြီးစားကိုမျှော်ကိုရတယ်လို့မျိုးရင်မော်ရချီရဲ့အတူနေစဉ်ကမသိခဲ့မမြင်ခဲ့ရတော့တန်ဖိုးများကပါဝေးကွာချိန်မှအာသာချက်တစ်ခုနေဖြင့်ပြန်လဲပေါ်ထွက်လာလိမ့်ပြီဖွဲကိုမိမြလိုက်တယ်လို့လှက်ကနေလောင်ကျွမ်းခဲ့တော့အပူမီကဖွဲမီလိုချက်ချင်းပြန်မငိမ့်နိုင်မမြင်နိုင်သောတငွေ့ငွေ့သောလောင်ကျွမ်းမှုများကနှလုံးသားထဲ၌ထာဝစဉ်တောက်ပါစေမိသူကမှကုညီငိမ့်တတ်၍မရပါဘဲလူလွန်ခြင်းများ၌သာအချိန်လိုကုန်ရရှာ၏အပူမီများအားမိသူကမှမလို့ခြင်းသို့သောထိုအပူမီကိုလည်းမိသူကမှဆွေယူလွှင့်ပြခြင်းမပြုကြတငွေ့ငွေ့ဖြစ်သာခံစားတတ်ကြ၏ထိုလောင်ကျွမ်းမှုဖြင့်သာအသက်ရှင်ကြ၏ထိုလောင်ကျွမ်းမှုဖြင့်သာအနာဂတ်ကိုပုံဖော်ကြပါသည်။အိုချစ်ချင်းတရားသင်၌နုသဘောတူသတ်မှတ်ထားသောဥရိတပေါင်းမြောက်များစွာရှိပါသည်။ချစ်ချင်းဥရိတများထဲတွင်စောင့်မျှော်ရခြင်းကအလောင်ကျွမ်းစို့။အချိန်ဤကတော့တော်တော်ကောင်းနေပါပြီကိုမင်းညို။ဆေးတွေလည်းပုံမှန်တောက်ထားတဲ့အတွက်အခွင့်ရေးတွေလည်းပုံမှန်ကောင်းနေပါပြီ။မကြခင်ခွဲစိတ်ကုသပြီးရင်လူကောင်းပကတိပြန်ဖြစ်သွားမယ်လို့လည်းယုံကြည်ထားပါဆရာဝန်ဤစကားများကမကြတဲ့ချက်ကြတဲ့ချက်ခွဲစိတ်ကုသမှုကိုလည်းမကြခင်ပြုရလိမ့်မယ်လို့ထင်ပါတယ်ကိုမင်းမျိုးထိုစကားများကိုချစ်သူပုံရိပ်ဖြစ်သာပုံဖော်နေမိသည်မတွေ့မြင်အတန်မြင်မကြားရတာကြာပြီဖြစ်သောသူမ၏ပုံရိပ်ကိုသာမြင်ရောင်နေမိသည်ကျမ်းမာရေးလည်းနည်းနည်းလှုပ်ထားပါကိုမင်းမျိုးဒါမှခွဲစိတ်ရက်ခါပို့ပြီးညံဆန်ပါပါစေတိန်နာနေရရွှေတံများကြာရသည်ဆရာသူ၏ခေါ်တံနှင့်အတူခြေလှမ်းတို့ရက်တန့်သွားသည်သူကသာတက်ပြင်ချရင်ဒီမှာလူနာလာဆောင်တဲ့ကောင်မလေးကိုတွေ့မိသေးလားဆရာအတန်တို့ခိတဒိတ်ဆိတ်သွားသည်နောက်မှဘာရဲ့မသိမကွယ်အမီသူကသာသိချင်းစိတ်နဲ့ဒီမှာလူနာလာဆောင်တဲ့ကောင်မလေးကိုမိရပါဆရာလှုပ်ရှားတတ်မကြရစဉ်းစားနေပုံရသည်အတန်ကြာမှကြားလိုက်ရသောစကားတန်ကလူနာလာဆောင်တဲ့ကောင်းမလေးမရှိဘူးကိုမင်းမျိုးဗျာသူ၏အလန့်တကြားအတန်ထမှန်ကြားလိုက်ရသောစကားတန်ကဒီဆေးရုံကစီကံတင်းကျပ်တဲ့ကိုမင်းမျိုးလူနာဆောင်မထားရဘူးဗျာသူ၏အာမေဒိတ်တန်အနာယူပါကိုမင်းမျိုးရွေ့သွားသောခြေတံများနေနေပါဦးသူ၏တာမြင့်တန်ကခြေတံများနောက်လိုက်မမီတော့သူစွေစွာဖြစ်နေမိသည်ဒီဆေးုံမှာလူနာဆောင်မထားရဘူးကဲဒါဆိုဒီဆေးုံပေါ်မှာဂျူလီယာလှိုင်းနဲ့သူအတူရှိနေတာရှိခဲ့တာအိမ်မက်လားဒါမှမဟုတ်သူပဲအစွဲလန်းလွန်ပြီးယူသွားပြီလားနေစဉ်နေ့အများဂျူလီယာလှိုင်းနဲ့သူစကားတွေပြောခဲ့တာအိမ်မက်တွေလားဒါမှမဟုတ်သူ၏တကိုယ်ရည်ယူသွမှုလားသူမွေခွဲနိုင်တော့ကောင်းနေချာချာလည်နေဂျူလီယာလိုင်းကသူနဲ့အတူရှိမနေခဲ့ဘူးလားသူပြန်၍မစင်စားတတ်တော့တွေးရင်းနဲ့အတွေးတွေရှုပ်ထွေးနေ၏ဘယောင်ဝိဒန်းနဲ့ဘာလို့ရမှမသိအလိုလိုနေရင်ချွေစီများထွက်လာတယ်လို့လို့ထို့ကြောင့်ဆ iam ဆ iam သူ၏အတန်ပြေးလာတော့ခြေတံတစ်ခုဘာလို့ရှိလို့လဲကိုမင်းညိုနတ်စမတရားဖြစ်မိရုတ်တရက်သူဘာပြောရမှန်းမသိခုနမေကွန်လဲ
ထမမီချင်းနတ်စမကပါခုနလိုထပ်ဖြစ်ပေးပါကသူယူသွားနိုင်သည်ထို့ကြောင့်မိကုံးကိုသူတေချာစဉ်းစားသည်အတန်ကြာမှဆ iam ဟောဒီပြတိမောက်ရဲ့အပြင်ဘက်မှာတပင်တပင်ရှိတယ်မဟုတ်လားယင်နတ်စမလေးကထွက်ကြည့်သည်ဟင်းရှိတယ်လေဘာဖြစ်လို့လဲအဲအဲ့ဒါဘရောက်ဝင်မဟုတ်လားဘရောက်ဝင်မဟုတ်လားသူဤအလော်တကြီးအမေကြာလိုက်ရသည်ကဟင်းဘာတမ်းမင်းဗျာအတွေ့တို့ရွှေ့ရက်ခတ်သွားသည်ဆေးရုံပေါ်တွင်သူနာဂျူလီယာလိုင်းရှိခဲ့တာတေချာရဲ့လားသူကိုယ်တိုင်ပဲအမြင်အာရုံမရှိ၍ထင်ရမြင်ရကိုခရောင်ခရမ်းဖြစ်ခဲ့ခြင်းလားသူမလိုအပ်ပါပဲဒီဟာဖြစ်နေပြီတော့သည်ခတ်ဒီကသူ့ကိုနှုတ်ဆက်ပြီးနောက်ပါဂျူလီယာလိုင်းမှာဆေးရုံသို့လာရောက်ခြင်းမရှိတော့၍သူလည်းယူဆရခံနေမိသည်သူအိမ်မက်ရှင်များမဲ့နေမိသည်လားဝေခွဲမရတချက်ချက်ခြေတံကြာရဤဆေးဖွင့်သံလှဲ့ကျဆရာမမင်းဖြစ်လိမ့်မည်ရင်မတ်တို့နှကြလာထောက်ဤမကြာခဏကြုံတွေ့နေရသည်မို့သိမထူစမ်းနှကြပြန်ဖြုတ်တံကြာရဤဆေးတွေတောက်ပြီးခမားပို့တည်ငိမ့်လာတဲ့ကိုမီညိုပြမကြခင်ခမားမျက်လို့ခွဲစိတ်ရမှာပါဦးချောင်ရောင်နဲ့ငြိမ်ငြိမ်မိသည်မိကုံမေးရန်သတိရချိန်မှာပဲပြန်ထွက်သွားသောခြေတံများကြားလိုက်ရသည်မိကုံအတွက်အချိန်မမီတော့ဘယောက်နေလဲဂျူလီယာလှိုင်းနှုတ်မှညှိတွားမိသည်ယူသူချိန်မှာအာယုံစူးစမ်းမှုကြောင့်များလားအာယုံပြန့်လွင့်သွားခြင်းကြောင့်သူ့မူခွဲနိုင်ဆုံးမှုရှိနေတဲ့ဒီဝင်ကမာကြီးရဲ့မျက်စိလည်းလမ်းမှားပြီးလန်တလာနေမိသလားတော့မပြောတတ်တော့ပါကံကြမ္မာကိုမယုံချင်တာလားယုံချင်တာလားဝေခွဲမရတဲ့တဘွားစာအတွက်ဝတ်ကြွေများပြီးတော့နေချင်မိဘွားတဝက်စာမတွေ့မြင်ခဲ့ရပါပဲခဏတာဆုံးတဲ့ခဏမှာတော့ခဏခဏဝေလိုက်ညညဝေလိုက်နေရုပ်ပုံလွှာတော့ဝူတဝါလို့ဒီတင်ကအစိုးရမဲ့ဆုံးမတစ်ခုမှာမျက်နှာချင်းဆိုင်ဘွားကလည်းမြင်တွေ့ရတဲ့ခဏဘွားကဝက်ကွက်အချင်းမိသည်ဂျူလီယာလှိုင်းရဲ့စိတ်စိတ်ကြည်ပြီးပြောစမ်းပါမငိုကြွေးမိပါပဲရှက်ရှက်နေရတဲ့ဘွားကိုလိုချင်ပါရဲ့လားအခက်ခဲဆုံးရင်ဆိုင်ရမယ့်ကာလမှာမတည်မရှင်ဖြစ်နေတဲ့ငါမျောလင်းချက်တွေကိုတောက်ပခွင့်ပေးပါပုံပန်းမကြတဲ့ဘွားမှာသွားနေကြလန်ကလေးဖြောင့်ပြူအောင်ဖေးကူပေးပါမနေ့တနေ့ကသတိထားမိတဲ့မင်းမျက်နှာနဲ့ကိုယ့်ရဲ့လမ်းတွေကိုပုံဖော်ပေးပါဒါမှမဟုတ်ရင်တော့ကောင်းကင်ကတင်ရောင်ဘာရောင်လဲလာပြောပြလှဲပါငါမယူသေးတာတေချာခြင်းလို့ဒီနေ့မျက်လုံးခွဲစေရမယ်ကိုမင်းညိုထိုစကားကသူ့ကိုထိထိပြပြဖြစ်စေသည်ဂျူလီယာလိုင်းဂျူလီယာလိုင်းရောရင်ကျမရေကိုဂူးဆိုင်ပါကိုမင်းညိုစိတ်ကိုလည်းတည်ငြိမ်အောင်ထားပါခဏနေကြရင်ခွဲစေဖို့လာခေါ်ကြမှာပါပြန်ထွက်သွားသောခြေတံများဘာမှမေးခွင့်မရှိစကလုံးများဝေနေအောင်ရှိတော်လဲပြောခွင့်မရသည့်ဆုံးအာသည်လိုကောင်းကင်မှာနေမင်းထွန်းတောက်နေသလားကျဲစင်းတွေပြိုပြက်နေသလားရှင်းပြမည်သူမရှိလို့မသိနိုင်တဲ့အိယာဝင်ကလေးငယ်တယောက်လိုဒီကိုင်းတစ်ခုမှချိန်နေတဲ့လင်းတို့ငဲ့လိုလောကကြီးကိုစောက်ထိုးနေနေရသည်အိမ်ပြန်ခြင်းပြီးတရားနာပြောပွဲတခြင်းတန်ကြာခြင်းပြီးပြန်လည်ပြောပြစရာရှိတဲ့ရက်နေငယ်စာအလွမ်းတွေရင်နေပြည်နေပြီဘသူကများနားထောင်ခြင်းကြမှာလေနားထောင်မိသူကပျောက်ဆုံးနေပြီလေခြေတံတချို့ခွဲစိတ်ခံသွားရအောင်ကိုမင်းညိုစိတ်ကိုညင်ညင်ထားပါတွန်းလှန်တွန်းသံစိတ်တို့ကပိုလှုပ်ရှားလာသည်ဘယ်ကိုခေါ်သွားနေတာလဲအနာမဘသူရှိလဲယခုခွဲစိတ်မှာကမျက်လုံးကိုလားအုံနောက်လားသူမသိနိုင်တွန်းလှန်တွန်းသံကဒီကြီးကြီးနဲ့ယူနေတင်းတောင်ဟောတနေရာရောက်ပြီ။ဩတက်လီကားကပြိနေသေးတယ်။တယောက်ဤစကားအပေါ်ကလူနာဆင်းလာလို့နေမှာပေါ့။တယောက်ကဖြီးသူလူနေရင်စိတ်လှုပ်ရှားနေစေ။တင်းတောင်ဟောလေကားပွင့်ပြီ။ထို့သူတင်းပြန်လာတော့ရနံတချို့ဟာသူအံ့အားတင်သွားသည်တက်လီကားမှတွန်းထုတ်လာတော့တွန်းလှဲ့တယ်ဂျူလီယာလိုင်းသူလုံးဝမမိနိုင်တော့ရင်နံဂျူလီယာလိုင်းရေရောင်ကန်းကန်းနဲ့မီယာလှမ်းလိုက်မိသည်ဟာ
သူရင်မနေတော့အထီတွေ့လက်ကလေးနှစ်ခုကထိခတ်ရုံဂျူလီယာလိုင်းတင်းတောင်တက်လီကအတွင်းသို့သူကမန်းကရန်ထပြီးဂျူလီယာလိုင်းခုနဂျူလီယာလိုင်းမဟုတ်လားဂျူလီယာလိုင်းမဟုတ်လားသူ၏လော်ဒဂျီအမေဒါကိုနဗီနာကလူကမသိဘူးဆုံးသွားတဲ့လူနာပဲမျက်နှာထိအုပ်သွားတာဟာသူကြီးချက်တုံလုံးနေမိသည်ဆုံးသွားသည့်သူကအဘဲကြောင့်ဂျူလီယာလိုင်း၏ယနံရနေပါလိမ့်အဲဒါဆိုအဲ့ဒီလူနာကယောက်ျားလာမိမှလားတင်းတောင်တင်းတောင်ဓလေကပိတ်တံမသိဘူးလေတကူလုံးဖုံးသွားတာဆိုတော့ဂျူလီယာလိုင်းသူတန်ကုန်ချစ်အော်မိသည်ဂျူလီယာလိုင်းထိုစကားတန်ကုန်သာသူနောက်ဆုံးမှတ်မိခဲ့သည်နောက်ဘာဆက်ပြခဲ့သည်ကိုသူမစင်စားတတ်တော့ခွဲစိတ်ခံနေရောက်ခဲ့လာလားအေးရအလုံးပြင်ဆင်ခဲ့တာလားသူမဝေခွင်နိုင်စဉ်လဲမစဉ်းစားချင်တော့သူပြန်တရိယာချိန်မှာတော့ဖျောင်းနိုင်အစုံဖျားမှာလင်းလက်နေတော့အလင်းရောင်တခုလိုလင်းလက်နေသည်မျက်နှာကိုစမ်းကြည့်တော့မျက်လုံးကိုဖုံးထုတ်ထားသောပတ်တီများသူဘာမှကောင်းစွာမမြင်ရသို့သောပတ်တီထူထူကြားဖျောင်းနိုင်အစုံဖျားကအလင်းရောင်လိုမမြင်ရတာကြာပြီဖြစ်တော့အလင်းရောင်ကသူ့အတွက်များထူးဆန်းနေသလိုလူလူလှုပ်ရှားလာသောပုံရိပ်တချို့နေကောင်းရဲ့လားကိုမင်းမျိုးသူကောင်းကြီးမိလားမသိခနာကူပေါ်ကြာလာသောစံတမှုလို့စကားသံကမကြခင်မှာပတ်တီဖြစ်ရတော့မယ်ကိုမင်းမျိုးခမရကန်ကောင်းပါပါဆရာဝန်ဤညင်သာသောစကားဘယ်လောက်ဖြစ်မှလဲဆရာရှိတပတ်ထဲမှာပါပဲဘာဖြစ်လို့လဲကိုမင်းမျိုးသူတက်ပြင်းချမိသည်ပြီးမှအဲ့ဒီနေ့မှာကျွန်တော်အမြင်ချင်ဆုံးသူကတန်နိုင်ပါမလားဆရာတဖက်မှာအတန်တိတ်သွားသည်အတန်ကြားမှာကျွန်တော်လဲဆရာအောင်ဆိုပေမဲ့လူသားပါပဲကိုမီညိုကိုချင်းလဲစပါတယ်ပြောနေရင်ဆေးပစ္စည်းများတင်ဆက်သည်ပြီးမှခမမြင့်ချင်းသူရောက်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ရွေ့လျားသွားသောခြေတံများဆုတောင်းပေးတယ်လားဆုတောင်းတိုင်းပြည့်တတ်ပါသလားဆုတောင်းတိုင်းပြည့်တတ်ပါသလားဆုတောင်းတိုင်းသာပြည့်နေမယ်ဆိုရင်ကဘာဝရှိသူတွေရောအလို့ရောလောက်ကြပါတော့မလားအလို့ရှိတိုင်းဆူတောင်းရင်းနေတာချိန်ကုန်နေကြတော့မလားဆူတောင်းနိုင်တာပြည့်မယ်ဆိုရင်သူရောဘာဆူတောင်းမလဲဂျူလီယာလှိုင်းရင်ညင်ချင်လိုက်တာမျက်နှာပေါ်မှာဗတ်တီတရစ်ကွာသွားတိုင်းအနေငယ်တော့အလင်းရောင်လို့တူတူဝင်လာသလိုစိတ်ထဲမှာရှိနေသောမျောလင်းချက်များကတရစ်ပြီးတရစ်တူတူလာသလိုမျက်နှာပေါ်မှာဗတ်တီများဖြည်းဖြည်းချင်းကုန်ဆုံးနေစီပြီသူ့ရင်ထဲမှာလည်းမျောလင်းချက်တို့ပြည့်ရှံလာလေပြီနောက်ဆုံးတော့မျက်နှာပေါ်မှာကွာကြမှုမျက်လုံးမှုခွင့်မှာပဲခံစားနေရသောထိမ့်ထိမ့်ညီမှုခမရမျက်လုံးကိုဖြည်းဖြည်းချင်းဖွင့်လို့ရပြီကိုမင်းညိုဂျူလီယာလိုင်းဂျူလီယာလိုင်းရှိလာရင်ခရောင်ကနန်းသူ့၏အမေတက်ပြင်းချတယ်များရှိနေပါ रे ကိုမင်းညိုခမရရဲ့ဂျူလီယာလိုင်းခမရရှိမှရှိနေပါ रे ဟုတ်လားသူမျက်လုံးကိုမဖွင့်သေးပဲလက်ဆန့်တန်းလိုက်သည်အိုကျေပြန့်သောနှဖူးပြင်ထိုနှဖူးပြင်အောင်နာတွယ်ကပ်နေသောမျက်ခုံထိုမှတဆင်ရောင်စင်းများဖြာနေတာလားတုံရင်နေသောနှလုံးခုန်တန်ကသူမမျက်နာပေါ်ဖြတ်တန်းနေသောလက်ပေါ်ဇီးဝင်ပြီးအလိုက်တဲ့ရွေလျားနေသည်အသက်ရှူမိသလားမရှူမိသလားမသိနှလုံးသားတွင်အမြဲပိတ်လောင်ထားသောအလှတရားနှလုံးသားကိုအတိတ်တိမွန်းနေသောအစွဲလန်းလိုကခနာကူအားဆောက်တရားမဲစီသည်တိရက်ကလေးများလွင့်သွားသလိုဆဲလဲတံများကြာလိုက်ရသလိုကလေးငယ်တယောက်ဤရေတံကြာလိုက်ရသလိုဝင်းလက်ပြိုပြက်နေသည်စီးချက်တိုင်းရွေလျားနေသောလက်ကလေးကနမိမဲဤနှုတ်ခမ်းများတို့ကိုတို့ထိမိသလိုအလင်းနံတချို့ဖြင့်တုံ့ပြန်စီသည်ဂျူလီယာလိုင်းသူ့နှုတ်ဖြာမှအလိုလိုထွက်လာသောစကားသူ့မျက်လုံးကိုဖြင်းညင်းစွာဖွင့်ကြည့်လိုက်သည်မြို့ပြက်နေသောအလင်းရောင်စူးစူးသူ့မျက်လုံးကိုရောင်ရမ်း၍ပြန်မှိတ်လိုက်သည်ဖြည်းဖြည်းဖွင့်မှကိုမင်းညိုနမီနာတယောက်၏စကားသို့တော်သူစိတ်စောစွာမျက်လုံးကိုပြန်ဖွင့်လိုက်သည်စူးရှသောအလင်းရောင်ကသူ့ကိုဖုံးလွှမ်းနေ၏နောက်မှတဖြည်းဖြည်းတိုးဝင်လာသောပုံရိပ်များဘာမှမတည်ခွဲအတိအချာကြီးမှသူ့ရှိနာရှိနေသောမိမ့်မပြူဂျူလီယာလိုင်း
မင်းမပြိုကသူ့ကိုပြုံး၍ကြည်နေသည်သူ့အိမ်မက်ထဲအမြင်မြင်နေရသောမျက်နှာအာကျောင်းလန်ကြတန်ကုန်ချစ်အော်လိုက်မီလီအဲ့ဒါခမရဲ့ဂျူလီယာလှိုင်မဲကိုမီညိုစကားသံတချို့အာသူယူတယောက်လို့သူထောက်အောင်မီသည်မှန်မီသည်သူ့ရှေ့တွင်ကြွေတီးပြီးသောမိမလာတယောက်ဤပုံတူအယုတ်တခုအာသူ၏ခြေလမ်းများဘက်ကိုဥတီနေသည်မသိသူ၏စိတ်ကလည်းခနာကိုယ်တွင်ရှိမနေရောက်ရပေါက်ရလွင့်ပြန်နေ၏သူမှားလားလူတွေကပဲမှားလားတဘာဝတရားကပဲမှားခိုင်းတယ်လားသူမွေခွဲတတ်တော့သူမျက်လုံးပြန်မြင်ပြီးမှအကန့်လိုပြန်ဖြစ်နေမိသည်ကြည့်နေရတော့လဲဘာမှမမြင်အမှောင်နဲ့ကျင့်သာရနေတော့သူအလင်းရောင်အောင်လမ်းပြောင်းနေသည်ဘယ်ကိုသွားရမှန်းလဲမသိဘာလို့ရမှန်းလဲမသိနောက်မှသတိရပြီဟုတ်ပြီဂျူလီယာလိုင်တို့အိမ်သွားရမယ်လမ်းမပေါ်ပြေးသွားပြီကားတစီကိုတားလိုက်သည်ဘယ်သွားမလဲဆရာအင်ညာအင်ညာလမ်းကိုပြောရင်းနဲ့သူကားပေါ်တက်လိုက်သည်အင်ညာလမ်းဘယ်နေရာလဲဆရာသူရုပ်ပြည့်စဉ်းစားမရသူကိုယ်တိုင်လည်းအင်ညာလမ်းလောက်သာတိကြကိုထို့ကြောင့်ကျွန်တော်လည်းမသိဘူးဗျာအင်ညာလမ်းရောက်ရင်ကျွန်တော်ပြောမယ်အင်အားလန်းဆိုတာအကျယ်ကြီးနော်ရတယ်ကျွန်တော်သိတယ်ကားလေးကအလိုက်တဲ့မောင်းထွက်သွား၏မြင်တွေ့နေကြမဟုတ်သောပတ်ဝန်းကျင်အစည်းများကသူ့ကိုဦးဆောင်နေသည်မမြင်တွေ့ရတာကြာပြီဖြစ်သောပတ်ဝန်းကျင်ကဒစိတ်တရေသာအံ့ဩမှုကိုဖြစ်စေ၏ဘဲကဘလို့ရှုပ်ရှက်ခန့်နေမှမသိတော့လူထူထူကသူ့ကိုချွေပြန်စေ၏ဒါအင်အားလန်းမဆရာသူပြပြတယ်လဲလိုက်ကြည့်မိသည်မမြင်ဘူးသောပတ်ဝန်းကျင်မှာမျက်စီရဲ့ရှုပ်ရှက်ခန့်နီးဘယ်နာလဲဆရာပတ်ဝန်းကျင်ကိုသူလိုက်လံဝေးကြည့်ပြီးကျွန်တော်လည်းမသိဘူးဗျာရှေ့ဆက်မောင်းပေးပါကားဆရာကကားဘင်းကိုလှိမ့်သည်သူပတ်ဝန်းကျင်ကိုပြူပြဲရှာမိသည်ဘာမှမမှတ်မိတော့ဘယ်ဆက်သွားမလဲဆရာလမ်းချိုးတွေကအများကြီးပဲသူကောင်းနေရှုပ်ရှက်ခန့်နေသည်ဘယ်လမ်းကနေဘယ်ကိုချိုးခွေးခဲ့သည်ကိုမမှတ်မိတော့ဟိုကြီးဒီကြီးနဲ့လမ်းကိုပဲကိုညွှန်ရမှမင်းမသိတော့နောက်မှတတိယပြီလမ်းထိတ်တာပြန်မောင်းပြခမညာလမ်းထိတ်တာပြန်မောင်းပေးပါကားဆရာကသူ့ကိုတန်တော်ပြန်ကြည့်သည်ဟုတ်ကဲ့ဟုတ်ကဲ့ဆရာလမ်းထိတ်ကိုပြန်မောင်းပြီရောက်ပြီဆရာသူမျက်လုံးကိုမှိတ်ထားလိုက်သည်ဟုတ်ပြီအရှိတက်တက်မောင်းကားဆရာကမောင်းပြီသူမျက်လုံးကိုမဖွင့်တော့ရှင်းနာဆက်သွားပြီပါဟုတ်ကဲ့ကားဆရာကပုံမှန်ရှိန်ဖြင့်ဘိန်းလိမ့်သည်အဲ့ဒီရှေ့လမ်းမှာဘဲဘဲချူပါကားဆရာကဝေကြည့်သည်နောက်တန့်တော်ဖြင့်မျက်လုံးမှိတ်ထားပြီးလမ်းရှိတာဘယ်လိုသိလဲဆရာသူဘာမှပြန်မပြောမီအရှိကိုနည်းနည်းဆက်သွားပြီးညာကွေးပါကားဆရာကသူပြောသည့်အတိုင်းလိုက်နာ၏သူ၏အာယုန်ထဲ၌ရဟူသောရနတ်များဖြင့်ကြိုင်လှိုင်နေသည်အရှိနည်းနည်းထပ်သွားပါကားဆရာကသူညွန်ကြားချက်အတိုင်းအဲ့ဒီမှာဘဲကိုကြွတဲ့လမ်းတလမ်းပဲရှိတယ်။ဟာဆရာမျက်လုံးမှိတ်ထားလဲနဲ့တိလာကြည့်လား။ကားဆရာကတန့်တော်ဆို၏။ရှင်းနာနေနေဆက်သွား။ဘဲဘက်ကိုချိုးလိုက်အဲ့ဒီအိမ်နဲ့ကားလေးကြွကျင်နေရက်သွားသည်။သူမျက်လုံးဖွင့်ကြည့်တော့ဟာရခင်ပန်းရနတ်များဖြင့်ကြိုင်လိုက်နေတော့အိမ်။ယခုတော့ဘာပန်မေမှမတွေ့ရ။သူစွေစွာနဲ့ကားပေါ်ဆင်းလိုက်သည်။အင်းကသူတို့ရခင်ထိုင်ခဲ့ဦးတော့ဝရဏာနဲ့ပန်းချံကလေးရှိသည်ယခုတော့ဝရဏာသာမြင်ပြီးပန်းချံကိုမမြင်ရတော့အိမ်ကမြေကွက်အလယ်မှာထီထီကြီးမျက်စိမမြင်တော့ကပဲသူအာယုံတွေထွေပြခဲ့တာလားသူမမှတ်မိတော့ဘေးဘီအိမ်များဝေကြည့်မိသည်ဟုတ်ပါတယ်ဒီအိမ်မှာပဲဝေခွဲများနိုင်ခြင်းများနဲ့အိမ်နာသူကတ်လိုက်သည်ခြံဝါတွေအခန့်တဲ့တွေ့တော့ဘဲကိုသူနှိမ့်ချလိုက်သည်ဒီသူစိတ်ထဲတွင်တော့ဦးစိုးကြီးပြေးထွက်လာမည်ဟုထင်နေမိသည်သို့သောဟာသူထင်တယ်လို့မဟုတ်ခြံထဲမှာမိမကြီးသူပြေးထွက်လာ၍သူအံ့အားတင်နေမိသည်ဘာကိစ္စလဲကွယ်သူမိမကြီးကသူ့ကိုလည်းသိဟန်မတူထို့ကြောင့်ဟုတ်ကဲ့ကျွန်တော်မင်းညိုပါဒီမှာနေတဲ့ဥပလှိုင်နဲ့တွေ့ချင်လို့ပါအမျိုးသမီးမျက်မှောက်ကျုပ်သွားသည်အိမ်မနေပြီတင်နေဒီအိမ်မှာဥပလိုင်ဆိုတာမရှိဘူးဗျာ
မြို့သမီးကြီးစကားကြောင့်သူဦးချောင်ချောင်ဖြစ်သွားမိသည်။နောက်မှသတိရပြီးဟိုလေဂျူလီယာလှိုင်တို့ဥပလှိုင်တို့ဆိုတာလူလေးမင်းအိမ်မှားနေပြီဒီအိမ်မှာလူမနေတာကြာပြီဒေါ်တော်တော်ပြောင်းလာတာတရက်နေရရှိသေးတယ်ဗျာသူ့ကောင်းနေချာချာလဲကုန်ပြီဒါလူမနေတဲ့အိမ်နဲ့ဒါဆိုသူ့အမိအယုံချို့တဲ့လုံကလာနေတာဒီလူမနေတဲ့အိမ်ကြီးကိုလားဥပလှိုင်တို့ဂျူလီယာလှိုင်တို့ဆိုတာဗာလေသူဘလို့မှမတွေ့တတ်တော့ဆက်မေးရန်စကလုံးရှာပြီးကြည့်လိုက်တော့ခုနအတော်ကြီးလည်းမရှိတော့အင်ကြီးကတိတ်ဆိတ်စွာခြောက်ကန်နေသည်သူအမြင်အာရုံရှိခင်ကတွေ့ခဲ့ရတာဘာလို့လဲသူမစင်စားနိုင်ဂျူလီယာလှိုင်ကရောဘယ်မှလဲသူ့ကောင်းလဲမိဘများပြေးချက်နေသည်ဒီငှားလာတော့ကသတိပေးမှသူအသက်ပြောင်းဝင်လာသည်ကားစီပြန်လှမ်းလာတော့ခြေလှမ်းတို့လေးလံနေသူ့စိတ်တို့ခန္ဓာကိုယ်တွေမရှိတော့ဘယ်မောင်းရမှလဲဆရာမျိုးပြင်ကိုသာမောင်းများဗျာအော်မျိုးပြင်မှာရှိတဲ့ကျွန်တော်အိမ်ကိုမောင်းပါလို့ကားလေးကအရှိမှန်စွာပြေးထွက်လာပြန်သည်အတွေ့ပေါင်းစုံကခေါင်းနဲ့ခြားခြားလဲနေသည်ဂျူလီယာလှိုင်တွေ့ချင်မြင်ချင်နေလျက်နဲ့ပြောင်းဆုံနေတဲ့ခဏအကြံကြဆုံးပါပဲလောကကြီးကပဲအဖြစ်မရှိချင်ရောင်ဆောင်တာလားလူတွေကပဲအဖြစ်မနှီးချင်တော့တာလားပြောပါဂျူလီယာလှိုင်ဒီလိုမှန်းသိရင်လူတွေရဲ့ဆေးဆိုးပန်းရမျက်နှာကိုမမြင်ရတာကပိုပြီးတင့်တော်မနေဘူးလားကွယ်ရန်နဲ့မပြည့်သေးတဲ့စစ်ပွဲတစ်ခုကပြန်လာရသလိုချုပ်ယုံမပြည့်ရသေးတဲ့အနာဟောင်းတစ်ခုကိုတူးဆော့နေရသလိုဘဝကနာရဲ့ကိုယ့်ရိပ်ကိုကိုယ်လိုက်နေနေရင်နင်းလို့လည်းမမိပဲအလိုလိုပြေးလွှားချင်တာဖတ်တင်နေတော့ကလေးငယ်လူကိုကခြေလမ်းပေါ်မှာရှိလိုက်ချီလန်းကကိုကိုဦးဆောင်သွားလိုက်နဲ့လုံးလဲချလဲလိုက်ခဲ့ပါပြီတခါတည်းမှာလဲကျင်နာချင်းဆိုတာနာကျင်ချင်းအဖြစ်အသွင်ပြောင်းတက်တယ်ဂျူလီယာလှိုင်ရဲ့ကျွန်တော်အခုနာကျင်နေမိပါပြီဖြစ်နိုင်ရင်ကျွန်တော်ရဲ့ခန္ဓာကိုယ်နဲ့စိတ်တွေကိုစီးနေတဲ့ဇန်ကြောင့်လဲမျောချပြစ်လိုက်ခြင်းပါရဲ့ကွယ်မျောချပြစ်လိုက်ခြင်းပါရဲ့ရောက်ပါပြီခင်ဗျာဟိုးရှိကခြံနဲ့ကိုယ်ဝင်လိုက်ပါကားလေးကအလိုချကိုဝင်သည်အင်ကြီးကကြီးတာဒရိုက်ဘာဤစကားကားလေးကခြံနဲ့လိုက်တဲ့ချိုးဝင်လိုက်သည်ကာသမလေးအားကြာတင်ွေခြေပြီးကမန်းကရံအိမ်နဲ့လှမ်းဝင်လိုက်သည်အိမ်ကထင်သာသည့်ထက်ပို၍မဲမှောင်နေသလိုလှမ်းနေကြခြေလှမ်းများဖြင့်မမမယွင်အောင်လှမ်းနေမိသည်အက်ခံမှသူနေစဉ်တီးခတ်နေသောဇန်နရာကခန့်ခန့်ထဲတဲ့ဟင်းဒါမဟုတ်သေးဘူးသူနေရာတစ်ခုစီခြေလှမ်းလိုက်ပြန်သည်စိတ်ကပဲလောနေရွေလာမသိခက်တဲ့သက်လှမ်းနေတော့ခြေလှမ်းကပင်နှင်းနေသည်ယောက်အခန်းတစ်ခုရှိသူရက်လိုက်မိသည်အခန်းတွင်ဝင်ရနိုးမဝင်ရနိုးနှင့်သူတူဝင်နေမိသည်နောက်မှအာတင်း၍အခန်းတကားကိုတုံးဖွင့်လိုက်သည်ကလစ်ဟင်းအခန်းတွင်၌မှောင်နေမဲမဲဘာမှမတဲကွယ်မဝတ်မရစေးဖြင့်သူနေရာ၌ရှိသောမိခလုကိုနှိပ်လိုက်သည်ထောက်ဟာရုပ်ချီလင်းလက်သွားသောအလင်းရောင်သူမြင်နေရသည်ကဂျူလီယာလှိုင်ညပြားလှသောပုံတူရုပ်ထုများအရွယ်ဆုံးပုံစံဆုံးရုပ်ထုများပြုံးနေသည့်ပုံရည်နေသည့်ပုံမဲနေသည့်ပုံငိုနေသောပုံပုံစံအစုံရှိသောရုပ်ထုများထွေးထုများကိုကြည့်၍ကြက်သည်ဒေနေမိသည်လူတယောက်တည်းပုံတူရုပ်တူများဤများများပြားသည်ကိုသူကိုယ်တိုင်တခါမှမမြင်ခဲ့ဘူးဒါငါဖန်ဆင်းခဲ့တာလားသူကိုယ်သူပင်တန်ရဖြစ်နေမိသည်အမြင်အာရုံမရခင်ကဤများများပြားသောရုပ်တူများသူပြုလုပ်နေခဲ့သည်ဟုမထင်မိခဲ့ဆွဲလန်းခြင်းကြောင့်ဖြစ်သောအလုပ်တစ်ခုကိုနေ့စဉ်မရမနာပြုလုပ်နေမိခဲ့မှန်းတော့တည်သည်သို့သောဤများများပြားခဲ့လိမ့်မည်ဟုမထင်ယခုတော့သူကိုအုံမဝါမြို့နေတော့တယောက်တော်သူ၏ပုံသူရုပ်များသူမျက်လုံးကိုပြန်မှိတ်လိုက်သည်နောက်ဖြည်းဖြည်းချင်းလက်ကိုဆန့်တန်လိုက်သည်သူ၏လက်များကမျက်နှာတစ်ခုပေါ်ဂျူလီယာလှိုင်နူးညံ့သောအထီးတွေပြုံးနေသလားဂျူလီယာလှိုင်သူ့နှုတ်မှတူတူဖော်ဖော်ရေရွမိသည်မှန်မိသည်သူ့လက်နှင့်ဆမ်းမိနေသည်က
ပြုံးနေသောမျက်နှာလေးဒုက္ခနာ၌သူကပါကြီးကိုခိတမိလျော့သွားပြန်သည်အပြုံးတူပေမဲ့စင်မှန်သောမြတ်တာဖြင့်ခံယူပါရစေနှင်းစီအောင်တန်းနဲ့နှုတ်ခမ်းပါလားမတိချပေမဲ့ဒသင်ကအထီးတွေ့မှာပင်ငူးမေ့နေသူပါလေဟတ်စီရသလိုလိုက်ခနဲ့လိုက်ခနဲ့အတွေ့အထိကနေရာရွှေ့လိုက်တာရင်းနေရရောက်လာခဲ့ပြီဒီလောက်နဲ့တင်ကဘာကြီးငင်းချမ်းရင်အေးမြတဲ့ကဘာကိုလမ်းထွက်ရှာနေဖို့လိုအပ်ပါတော့မလားလိပြာပန်းမင်ကိုလိုက်ရှာဖို့ဘလောက်လိုအပ်မှန်းမသိပြင်မဲ့မင်းရဲ့ပါပြင်ကိုကိုယ့်လက်တရှိကအချိန်စရာလိုအပ်တယ်ဘယ်ကိုပဲသွားဒီကိုပဲပြန်ပြန်ရောက်နေတဲ့စိတ်ကစကြဝဠာကြောင်တွေးရင်တော့ထားစရာနေရာမရှိလောက်အောင်ပိုရှံနေတဲ့မြင့်တာတရားကလိုက်ပါနေတယ်လေလက်ထက်မှာရှိနေတဲ့အယုတ်တရုတ်ကိုဘက်ကလေးကမှပြစ်ထုတ်တာမခံချင်ကြဘူးလေမင်းကကိုယ့်လက်ထဲကအယုတ်တရုတ်ပါဒါကြောင့်တခုပဲတောင်းဆိုပါရစေဂျူလီယာလှိုင်းဝေဝေမသွားပါနဲ့မျက်လုံးမှိတ်ထားရင်တရှက်ရှက်ကြားနေရသောခြေတံများသူအာယုံဆိုင်နားထောင်နေလိုက်သည်ခြေလှမ်းတို့ရက်တန်တန်ဥအောင်ဆရာယူသေးစွာပြန်ထူတန်သူမျက်လုံးကိုဖွင့်မကြည့်ဖြစ်သည်ဘဝရုပ်များအပြည့်ရှိသောအခန်းထဲတိတ်ဆိတ်နေသည်အတန်ကြာမှရင်ထဲ၌တီးချင်နေသောမိကုံရင်ထဲပွင့်ရလာသည်ဒါအဖြစ်မှန်လားခေါင်းကိုငဲ့၍ထပ်မေးဖြစ်သည်စိတ်ကူးရင်လားအတန်တို့ပြန်လဲတိတ်ဆိတ်သွားသည်တစ်ဖက်မှသူ၏မိကုံကိုအဖြစ်ပေးရန်ဇိုယွန့်နေဟန်အတန်ကြာမှအဖြစ်မှန်ပါဆရာသူတက်ပြင်ချလိုက်မိသည်ထိုတက်ပြင်းနေသူသူလည်းအငွေ့ပြန်လိုက်ပါသွားသည်ဟုထင်မိ၏ဆရာအတွက်ပြီးခဲ့တာလေးတွေရှိရဆရာဇန်နီယာကလုပ်ပေါ်ကြာလူစဲသူ့လက်တွေလေတဲ့ရက်တန့်သွား၏သူဥအောင်ကိုထူးဆန်းစွာပြန်ဝေးကြည့်မိသည်မမြင်တွေ့ရတာကြာပြီဖြစ်သောဥအောင်၏ရုပ်ပုံကအနှဲငယ်စိတ်နေသည်အောင်သူ၏လက်ထက်တွင်စာရွက်တစ်ချို့နဲ့အတန်ဖန်ဆက်ကလေးတစ်ခုသူတက်ပြင်းချမိသည်အရေးကြီးသလားဦးအောင်ဟုတ်ကဲ့ဆိုပါတော့ဆရာသူကောင်းကြီးပြလိုက်မှဦးအောင်ကသူ့နာတို့လာသည်ဦးအောင်ပြီးတော့အရာများကိုသူလှမ်းယူလိုက်သည်ဟာစာရွက်ကိုကြည့်၍သူအံ့အားတင်သွားသည်သွေးကင်စာယောဂတဲ့တယောက်ဤနောက်ဆုံးသောစစ်ချက်မှတ်တမ်းများသူဤနောက်ဆုံးနေ့များသူကောင်းနဲ့ခြားခြားလဲသွားဤစာရွက်ကင်ထားသောလက်များအလူလူတုံရင်လာသည်နော်စာရွက်တရွက်ကိုဆွဲယူဖတ်ကြည့်လိုက်သည်ဟာမြင်နေရတာတကယ်ဟုတ်ရဲ့လားဟုသူတန်လျာဖြစ်နေမိသည်သူမြင်နေရတာကမျက်ကြည်လွှာလှူရှင်ဂျူလီယာလှိုင်းအာသူအယူတယောက်လိုတန်ကုန်ချစ်အောင်မိသည်သူထိုင်နေသည်လားမတက်ရနေသည်လားသူမသိတော့ခေါင်းထဲမှာလည်းမိုက်ခနဲဖြစ်ပြီးခွေလဲသွားမိနေရှင်သည်သူကသူလည်းလည်းကိုကြည့်လို့ကြည့်မိနေမှမသိတော့ထိုစဉ်ထမှန်ကြားသောအတန်ကဟုတ်ပါရဲ့ဆရာဆရာဆေးုံတက်နေလို့ဂျူလီယာလှိုင်းရောက်နေတာလူနာလာစောင့်တာမဟုတ်ဘူးဆရာသူကိုယ်တိုင်ဆေးုံတက်နေတာအာသူထမှန်၍တန်ကုန်ချစ်အော်မီသည်ဆေးုံဤအခန်းတစ်ခန်းနဲ့ဂရင်နှလုံးပေါ်ရှိနေသောလူနာနှစ်ယောက်တယောက်ကတယောက်ကိုလူကောင်းထင်နေမိသောမြင်ကွင်သင်းမိနေကိုစောင့်ရင်ချစ်သူနာနေပေးသွားသောမိမပြူချစ်သူအတွက်ပေးအပ်ခဲ့ပါသောအမြင့်အာယုအာသူမခံစားနိုင်တော့ကြမ်းမြင်၌ဒူးထောက်ရင်တန်ကုန်ချစ်အော်နေမိသည်သူတွင်အမြင်အောင်ရှိပါလျက်ဘာမှမမြင်တော့အကြအာယုရှိပါလျက်ဘာမှမကြတော့လောကကြီးသည်သူအတွက်ဝေဝါးနေသည်သူလူဖြစ်ပါလျက်လူသည်မရှိတော့ကိုမင်းတို့အတန်အတွင်းဆက်မတဆင်ကြားနေရသောမမေ့နိုင်သောအတန်လေးဂျူလီယာလှိုင်းပါမှတ်မိလားဒူဒူဖော့ဖော့ရေတန်းမှတ်မိတယ်မှတ်မိတယ်ဂျူလီယာလားသူအတန်တိတ်ရေရွတ်နေမိသည်အခုလှိုင်းရဲ့အတန်ကြားနေရတဲ့အချိန်မှာလှိုင်းတော့ဟိုးဝေးကြီးကိုရောက်နေပြီထင်တယ်ဘလောက်ဝေးလဲသူမသိအကယ်၍သိနိုင်ရင်ဘလောက်ဝေးပြေးသွားခြင်းနေမိသည်လှိုင်းတို့ရဲ့တွေ့ဆုံမှုဟာခဏတာဆိုပေမဲ့တဘွားစာလုံလောက်ခဲ့ပါပြီကိုမင်းတို့ရဲ့တဘွားစာလေလားဘွားဆက်တိုင်းအတွက်လုံလောက်မှုပါဂျူလီယာလှိုင်းရင်လှိုင်းပြောပါလေပ
ပြောတယ်လေလားဂျူလီယာလိုက်ဘာအတွက်ပြောခဲ့တာလဲဟင်အိုးကြည်စမ်းပြောပါတယ်ဆိုတဲ့အစကားမှာမမြင်မတွေ့ဘူးလားကြာပြီဖြစ်တဲ့မျက်ရည်တွေဘဲကဘယ်လိုစီးကြနေခဲ့သည်မသိဘာပြင်မှာမျက်ရည်တွေပါလားဂျူလီယာလိုက်လှိုင်းရဲ့နောက်ဆုံးအချိန်မှာအချစ်ကိုတွေ့ခဲ့ရတယ်လေအချစ်တယ်လားယူသားပြုစင်မှုလို့လွမ်းချုံနေတာအချစ်တယ်လားဂျူလီယာလိုက်ဒါဆိုကျွန်တော်စီကျွင်းညံခဲ့တာအချစ်လားဘွားဆိုတာအချိန်ရှိမှပုံမူလေးနဲ့တယ်ဆိုတာလိုင်းယုံကြည်ခဲ့ပါပြီနောက်ဆုံးခီနောက်ဆုံးချန်ထားရည်မှုမရှိတော့တော့သူတယောက်ရဲ့အတန်းဘယ်သူကိုလွန်ရမှာလဲဂျူလီယာလိုင်းဘယ်သူကိုတိုင်တယ်ပြီးပြောရမှာလဲမရတတ်နိုင်အောင်စီးကြနေတဲ့မျက်ရည်လိုများလားအချစ်ဆိုတာရယူခြင်းလားပေးဆက်ခြင်းလားမသိပေမဲ့ဂျူလီယာလိုင်းအချစ်ဆိုတာတိုင်တာလို့ရတဲ့အရာမှမဟုတ်တာဘယ်လိုစံနှုန်းတွေပါတယ်ဆိုတာရှင်းပြပါအောင်ကွယ်လိုင်းပြောပါလေဘာကြောင့်ပြောတာလဲဂျူလီယာလိုင်းဘာကြောင့်ပြောတာလဲအဖိတ်စင်များတဲ့လောကကြီးရဲ့မျက်ရည်ဆိုတာငိုဖို့မဟုတ်ဘူးလို့ဆိုချင်တာလားကွယ်ကျွန်တော်မျက်ရည်ကြာနေပြီလေလိုင်းမရှိတော့ပေမဲ့လောကကြီးရှိသေးတယ်အလွန်ရှိသေးတယ်ကျွန်တော်ရှိသေးတယ်ဂျူလီယာလိုင်းမင်းကိုလွမ်းနေတဲ့ဟောဒီမျက်ကန်ရှိနေပါသေးတယ်ကိုမင်းမျိုးမြင်နေရတာမှန်သမျှကျွန်တော်ဘာကိုမြင်ရမှာလဲဂျူလီယာလိုင်းမင်းမရှိတဲ့နောက်ငါဘာကိုမြင်ရမှာလဲပြောပါဦးဂျူလီယာလိုင်းလိုင်းမြင်နေရတယ်လေအာသူတန်ကုန်ချစ်ငိုကြွေးမိသည်ကျွန်တော်မြင်နေသမျှလိုင်းမြင်နေရတာလားမျက်ကြည်လွာလှူရှင်ဂျူလီယာလိုင်းလိုင်းနဲ့ကိုမင်းမျိုးကမပေါင်းဆက်လိုက်ရတဲ့ဘဝပါဂျူလီယာလိုင်းအဲ့ဒီအတွက်ငါမျက်ရည်တွေကိုကြည်ပါဘာအတွက်ငိုနေသလဲတိလာဂျူလီယာလိုင်းမပေါင်းဆက်ရတဲ့ဘဝမျိုးပါလေနေရာတစ်ခုတည်းကိုအတူတူကြည်နေမိပြီဒါကြောင့်ကိုမင်းမျိုးကြည်နေသည်များလိုင်းမြင်နေရမှာပါမျက်ရည်ဆိုတာငိုဖို့တသက်လားငါရင်ထဲရှိရာမင်းဆုတ်ကင်ထားပါဂျူလီယာလိုင်းငါမျက်ရည်တွေရက်တန့်ပေးပါဦးအဲ့ဒီအတွက်ဂျေဇူးပါကိုမင်းညိုကျွန်တော်ကိုဂျေဇူးတင်နေတာလားဂျူလီယာလိုင်းကျွန်တော်ဘယ်သူကိုဂျေဇူးတင်ရမှာလဲလောကကြီးကိုလားကံကြမ္မာကိုလားပြောပါဂျူလီယာလိုင်းကိုမင်းညိုအသက်ရှင်နေသည်များအသက်ဆက်ရှင်ရမှာလားဂျူလီယာလိုင်းမတိချာတော့ပါဘူးကွယ်လိုင်းကိုမင်းညိုနဲ့အတူရှိနေမှာပါသူအရာရာမှုံဝါဝါမြင်နေရသည်သူမျက်ရည်ကိုအံ့ဩတကြီးပြန်ဆန်းကြည့်သည်မင်းငိုနေတာလားဂျူလီယာလိုင်းရှိုက်တန်လို့သာအရာရာမသေးခွဲဟိုးမှာလက်ခွင်းကြီးတွေ့လားအဲ့ဒီလက်ခွင်းရဲ့အဆုံးမှာဒေါ်ဒန်လေးရှိရဂျူလီယာလိုင်းရဲ့သူတစုံတစ်ခုကိုစိတ်ရှိလက်ရှိရှင်းပြနေသည်လက်ခွင်းထဲကစပားပင်တွေကစိမ့်မရဲ့အဲဒါပေမဲ့ဒီတိမ်ချင်းကြာခဏလို့ထင်တယ်တချို့နေရာတွေကဝါနေပါပြီဒါပေမဲ့အစိမ့်တွေကြားတယ်အဝါတွေကရင်းထိုးနေတော့တိတ်လာတာပဲလှိုင်းရဲ့အဲဟိုမှာကြည့်စမ်းဗျိုင်းလေးတွေသူ့နှုတ်မှစိတ်ပါလက်ပါရေရွတ်နေသည်ဗျိုင်းတွေကအများကြီးပဲလှိုင်းရဲ့ဟောဗျိုင်းလေးနှကောင်ခွဲထွက်သွားပြီသူတို့ကချစ်သူတွေထင်တယ်နော်လှိုင်းဒူဒူဖောက်ဖောက်ရေတန်ကြာရည်မရေပါနဲ့လှိုင်းရဲ့သူတို့ကတကယ်ချစ်သူတွေဖြစ်မှာပါဟောဟိုးတော်တန်းလေးကိုကြည်စမ်းကျွဲတော့ဖြတ်သွားတာကျွဲပေါ်မှာကလေးပုစီကလေးတက်စီသွားတာတောက်တဲ့ကတ်နေတယ်လို့ပဲကျေပြန့်တော့လက်ခွင်းကြီးတစ်ခုကိုငေး၍စကားများပြောနေတော့သူတရဟောဂျိုင်းလေးနှကောင်ဒေါ်ဆက်ကတစ်ပင်ပေါ်နားနေပြီသူတို့ကတိတ်ချစ်ကြတယ်ထင်တယ်ကျွန်တော်တို့လူပေါ့သူ့တန်ကအနေငယ်တုံရင်သွားသည်သို့သောသူညက်လိုများကမျောလင်းချက်တို့ဖြင့်တောက်ပါနေသည်နဗီနာမှာဘယ်သူမှမရှိသူတယောက်တည်းသို့သောသူနာရင်ပြုံးမှန်းတွေပွင့်နေ၏သူကပြုံးရရင်ဒီလိုဆိုသည်လှိုင်းပြောလိုက်ရင်လေပြေကအေးလျက်ဂျူလီယာလိုင်းလောကဓမ္မကအလုံးစုံနားမလည်ပေမဲ့လူတွေရဲ့ချစ်ခြင်းတရားကိုသိခဲ့ရပြီလူဆိုတာတီးခြားနေတတ်တဲ့ကြတော့မဟုတ်ဘူးဂျူလီယာလိုင်းပတ်ဝန်းကျင်ရှိတယ်အချစ်ရှိတယ်အေးမြတဲ့မေတ္တာတရားရှိတယ်ပူလောင်တဲ့ယာယီလိုမှုလည်းရှိရဲ့တုံ့လှန့်များတဲ့လောကကြီးမှာတဘာဝရဲ့အကောင်းဆုံးလက်စာချီးကြီးကဂွေကွင်းချင်းပါပဲအ
အလုံးကလောကကြီးတဲ့တွေပဲလို့ဆိုပြီးကိုယ်ကွင်းချင်းဆိုတဲ့တူတာတွေစိုက်တူထားတာကဘာဦးထဲကဘာပဲလားရေဆွန်ပြီးလွန့်ပြတာမဟုတ်ပဲသူ့လိုလိုလွန့်ပြန်သွားကြတာဒီခီးမှာမနေလှပါဘူးကွယ်တယောက်နဲ့တယောက်တွေ့ဆုံစီပြီးတန်ရုံးစင်ကျိုးတွေနဲ့ယုံမရအောင်ချီနှောင်ပြီးမှဘသူမှမသိခင်ဖြတ်တော့ပြတာကလည်းသူတို့ရဲ့ရက်ဆက်မှုပါပဲအပြန်အလှန်ချစ်မိလို့လောင်ချိုင်နဲ့ဝင်းနေရင်တော့လောင်ချိုင်တကားကိုဖြစ်စီပြစ်တာလေသူတို့ပါပဲလွမ်းဆွေးချင်းဆိုတာဘမလုံချုံလို့လေဂျူလီယာလိုက်ဘယ်တော့မှညီမချင်းချလို့မရတဲ့လူတွေဖြစ်နေကြတာကိုလေအရှုံးကိုပိုက်ပြီးအားငယ်လာသူကိုပြုံးလာသည့်အထိဖေးကူချင်ကြပါရဲ့ဘသူချစ်ခံလို့လဲဆိုတဲ့မိကုန်းကိုတော့မဖြေနိုင်တာလောကဓမ္မချင်းရင်ဝဆင်းနေရတာမဆန်းပါဘူးတိတ်တော့မဆန်းတော့ပါဘူးလေဘဝဆိုတာလက်တွေရတော့မှအင်အားရှိဆုံးပါအခုတို့တွေလက်တွေခရပြီးဂျူလီယာလှိုင်းဒါပေမဲ့ငါလက်တွေလီဟာနယ်ထဲမှာပဲစုပ်ကင်ထားမိရဲ့အပြစ်မမြင်တော့ပါဘူးဂျူလီယာလှိုင်းချစ်ချင်းတရားအတွက်လောကဒဏ်ဆိုတာချုံမြင်ပါလေအပြစ်လည်းကင်းပါလေလေဒါကြောင့်မင်းအတွက်ကြပြတော့ဇက်ဆူပြရစီကျွန်တော်ရဲ့ချစ်ချင်းအပြစ်ကင်းသမို့အပြစ်ကင်းတဲ့ချစ်ချင်းအလင်ငါပါပဲနားဆင်ကြည့်ပါဂျူလီယာလိုင်းအပြစ်ကင်းသည့်ချစ်ချင်းအလင်ငါဒါကျွန်တော်ရေးဆက်ထားတဲ့အပြစ်ကင်းတဲ့ချစ်ချင်းအလင်ငါမင်းညိုလေးစားစွာကြိုးစားလျက်အကြည့်ရောအဆုံးထိနားဆင်ပေးခဲ့လို့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးဖို့အတွက်အားလုံးကိုတောင်းဆိုပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။